อาโตสัตตาอรหาโตสัมมาอะโรคนะตโมานะโมนะโมนะคัตตาตัตตาภะควะโตอะโตอะระหโตะโตอะระหะโตสัมมาสัมพุทธัสสะนะโมนะโมคัตตาตัตตาโตอะอะระหะโตโตนะโมสัมสมัมาสัมพุทธัสสะโอเคครับเนี่ยอัมยูเลโลกี้เปียวไปครับဒီနေ့ဇွန်ဓမ္မဆွေးနွေးပွဲကတော့ဓမ္မ for new generation level 3ရဲ့ lesson 2ဖြစ်တဲ့ဆင်းရဲချမ်းသာဝေဒနာဆိုတဲ့ခေါင်းစဉ်ကိုဆရာကြီးဒေါက်တာဦးစိုးလင်ဦးဆောင်ပြီးတော့တင်နန်းသူတင်နန်းသား9ယောက်ကပါဝင်ဆွေးနွေးမှာဖြစ်ပါတယ်။ပါဝင်ဆွေးနွေးမဲ့တင်နန်းသူတင်နန်းသားများကတော့ room number 002 Madison ဦး 003 မခင်မြဆွေ 007 မနီဝါဦး 042 ကိုဇော်ဇော် 046 မတ်တတ်တီ 050 ဒေါ်စန်းမြနဲ့ 053 မတ်ချယ်ရီကိုလိုပဲဖြစ်ပါတယ်။အခုချိန်ကစပြီးတော့ကျွန်တော်ဓမ္မဘော new generation level 3ရဲ့ lesson 2ဖြစ်တဲ့ဆင်းရဲချမ်းသာဝေဒနာခေါင်းစဉ်နဲ့ဥဆောင်ဆွေးနွေးပေးပါရန်ဆရာကြီးဒေါက်တာဦးစွလွေအားလေးစားစွာပန်ကြားပါရခင်ဗျာ။ဒီ31ရက်တလ2021เนาะဒီနေ့အဲဒီမှာဒီနေ့ဘာလေးဆွေးနွေးကြမှာဆိုတော့ဝေဒနာအကြောင်းပေါ့နော်ဆင်းရဲချမ်းသာဝေဒနာဒါဆရာတို့ level 1မှာပေါ့ level 1မှာစေတနာဆိုတာလေးပြောခဲ့ပြီပေါ့နော်စေတနာရဲ့တညာရဲ့ပေါ့ဘဝတစ်ခုမှာတကယ်လွတ်လွတ်နဲ့စေတနာနဲ့တညာတွေပဲကိုယ်တညာနဲ့မှတ်သားပြီးတော့စေတနာနဲ့တိုက်တွန်းပြီးတော့တကယ်လောက်တာတော့ယုတ်တရားကောင်းထဲပေါ်တာပေါ့အဲ့ဒါယုတ်တရားအကောင့်ထဲပေါ်ရဲအဲ့တော့ဒါ level 1မှာဒါမလို့ coffee လေးတောက်ပါအောင်ဆက်ပြော coffee လို့မှတ်သားထားတဲ့တညာနဲ့စည်နာတိုက်တော့ coffee တောက်ပါအောင်ဆိုတာလေးပြောခဲ့တာအဲ့တော့ဒုတိယ level 2မှာတော့ဆရာတို့ဓာတ်ကြီးလေးပါသင်ပေးပါတယ်ရုပ်ဆိုဒီပထဝီအာဘောပထဝီနဲ့အာဘောဖွဲ့စည်းထားလို့ဆရာတို့ draw တွေ့ရအကုတ်ကိုအဆိုင်ကက်ခုရတယ်ဆိုတာပထဝီနဲ့အာဘောဖွဲ့တယ်လှုပ်ရှားတယ်ဆိုတော့ဟွာရောက်ပေါ့ဒီလှုပ်ရှားလို့ရအောင်တေသောဆိုအားလို့အားရှိမှလှုပ်ရှားနိုင်တယ်ဆိုတော့အဲဒီဟွာရောက်နဲ့တေသောကတို့ရဲ့ပေါ့နော်အဲ့တော့တကယ်တမ်းသင်ရှားတာကတော့ဒီ draw with two တွေလှုပ်ရှားနေကြတာပေါ့အဲ့တော့ပထဝီနဲ့ဟွာရောက်ပေါ့နော်အဲ့ဒီမဲ့တို့နောက်ကွယ်မှာပါရှိလဲဆိုဖွဲ့စည်းတဲ့အားဝနဲ့ဒီ energy ဆိုတော့ပေါ့နော်တေသောအားရှိမှဆိုတေသောအားအဲ့တော့ဆရာတို့အားစေးထိုးတယ်လို့အားစေးတောက်တယ်စာဆိုင်အားရှိတယ်ဆိုတာဒီတေဇောတက်တွေကားတွေမှာလည်းဓာတ်စီဒီဇယ်လိုဓာတ်စီလိုရှိမှတော့အတေဇောပါအဲ့တော့ဒါလေးဟိုသဘောပေါက်ထားမှာဖြစ်ပါတယ်ဓာတ်ကြီးလေးပါကိုလက်တွေ့ကြကြပါမဆရာတို့အဲ့ဒါပြီးမှရှင်းစိတ်နောက်စိတ်ဆိုတဲ့ level မှာဝိညာဉ်နေသင်ခဲ့ပါတယ်ဉာဏ်စိတ်ကြားစိတ်နားစိတ်စားစိတ်ထိစိတ်တွေ့စိတ်ပေါ့နော်အဲ့တော့ဒီဝိညာဉ်တွေလည်းရှင်းစိတ်နောက်စိတ်နဲ့ဆိုတော့သောပေါက်နေကြပါအဲ့တော့ဝิญဉ်လဲတင်ခဲ့ပြီးပြီစေနာဆွဲစေနာသာပြုပြင်နေရတယ်သင်္ခါရတခရခန္ဓာမှာစေနာဥဆောင်စေနာဥဆောင်ပြီးကျန်လာတဲ့နောက်လိုက်အဲ့တော့စေနာအကြောင်းလက်တင်ခဲ့ပြီတညာလက်တင်ခဲ့ပြီအယုတ်လက်တင်ပြီဆိုတော့ဘာပဲကျန်ခဲ့ဆိုတော့ဝေဒနာပဲကျန်ခဲ့တယ်ပေါ့နော်အဲ့တော့ဒီဒီနေ့မှာဝေဒနာလေးတင်ဝေဒနာဘာလို့နောက်ဆုံးမှတင်တာဆိုတော့ဝေဒနာတိမ်မွေလွန်းနေပေါ့နော်အဲ့တော့လောကမှာချမ်းသာစင်ရဲ့ဆိုတာရှိကြတယ်အဲ့တော့လူတွေကချမ်းသာကြတယ်ပေါ့လောကတစ်ခုလုံးဆိုတာဒီချမ်းသာခြင်းနဲ့ဆိုတော့ဒီချမ်းသာတရားလွှမ်းမိုးထားတယ်လောကကြီးတစ်ခုလုံးအဲ့မှာဒါဝေဒနာလို့ဆရာတော်မသိခဲ့အဲ့တော့ချမ်းသာတဲ့စင်ရဲ့ဆိုတော့ဝေဒနာပဲရတယ်အများနဲ့ဆရာတော်ကချမ်းသာခြင်းနဲ့တွေ့ချမ်းသာတဲ့ရှုတော်ကနေဝေဒနာကိုသုံးသပ်ပြလိုက်တာပေါ့နောက်စင်ရဲ့ဆိုတော့ဝေဒနာသိသွားတော့ပါပဲကိုယ်စေနာကိုကောင်းတဲ့ကုသိုလ်ဘက်ကပြတယ်ပါပဲ။နောက်ကြလဲသဘောပေါက်။အဓိကအရင်ဆုံးသဘောပေါက်ဖို့အရေးကြီးတာ။အတိအကျကြီးလိုက်သိဖို့နဲ့ဆိုင်သဘောရင်ပေါက်တယ်။နောက်တော့သူသိသွားတာ။အဲ့တော့အရင်ဆုံးကော်ဖီတောက်ပါအောင်ဆိုတာစေနာလို့သိရမှာဖြစ်လို့ချမ်းသာဆိုတာချမ်းသာခြင်းနဲ့ဆိုဝေနာပဲဝေနာတောင်းတတ်တာ။ကိုချမ်းသာတာဆိုတော့ဝေနာလုံးဒီတိုက်တွေကားတွေရှင်ရှင်စင်နေငွေတို့စသည်။မှလက်ဖက်ရကောင်းတယ်ဆိုလက်ဖက်ရမကောင်းဘူးရုပ်ကောင်းတာတောက်ချင်တော့ဝေနာပေါ်တာအာယုရှိမှစိတ်ဖြစ်တယ်အဲ့ဒါအရသာဆိုရုပ်ဒီအရသာကြောင့်စိတ်ပြတ်မှာဝေနာပေါ်တာ
เออดีกว่าฉันทำสิ่งนี้สัวเวทนาเวียอธิบายเนี่ยสัวเตญาเวียเออตีกุญญาเนี่ยสัวอายุนิโอตีเลยสัววิญญาณเวียวิญญาณอธิบายมาเปลี่ยนดับเออดราวุตุเรกุญญาเรายุคเฮียเออเปลี่ยนมาไม่ได้อธิบายเนี่ยสัวเตญาเวียก่อนเนาะเออสีน่าสัวบามสูเจ้ากายกันวันสิกันมโนกันก้าวหน้าไปอัธรอัธรสุราไปอัธรสุสีน้าไปไต่ต้นเนี่ยสุดเลยจิลุปไปไม่แน่แน่ที่บุญยิ่งจีบาร์เรสเซียร์ว่าเราฉันน่าเสียสัววิญญาณนะเราคุเรนตัวป้องบีอาลีเด็กคุณเนี่ยโอ้ฉันน่าเสียสัววิญญาณอีวิญญาณเราติดลุเสียเราปิญญาเปรมาพลอยงานยินว่าเราฉันน่าเรื่องปกติได้ว่าตะเคียนรู้เสียได้รู้จิลุเวสินาเรเตเนเน่เส้นใหญ่ไต้เนี่ยเนี่ยฉันอะไรทำเนี่ยอะไรโอ้เส้นเอาติงเงี้ยปีบาลีแล้วด่าลีนี่กูเสียรู้กูทำมาไปไม่ไหนไหนบอกเนาะแต่ลงตัวไหนหมดยี่จีเสียรู้ฉันน่าเสียดาวินาไปยาระพกโกงแล้วเต้นเนี่ยนี่ลูกเส้นใหญ่รำมาอู้เต้นเนี่ยนี่ดูข้าววินาพอลูกเส้นใหญ่ไต้เนี่ยนี่ลูกฉันอะไรมาอู้ไต้เนี่ยนี่เราตุข้าววินาพอลูกฉันอะไรสุดเลยดีวินาโอวินาตัวบ่าวเดียวจังได้แสงพอเลยอายุเขาในจังได้แสงพอแล้วฉันน่ะจังเองชอบอยากตัวอะไรเลยตัวว่าที่อาบรู้มาไปรู้ไม่เอาหรือสวีน่าหัวหัวน่าฉันน่ะจะไม่รู้ทิ้งไปรู้บ้าบ้าไม่เอาตัวฉันน่ะจะเนี่ยสวัสดีวีน่าไปยืนรู้ทิ้งไปฉันน่ะสีน่ะน่ะติญญาน่ะยุคคุ้มมาไม่เอาน่ะวีนี่ไอ้เด็กน่ะน่ะขันซาร์เลยสวัสดีคุ้มมาไม่เอาที่รู้ที่ตัวอะไรแล้วอารมณ์อัตุรุเวสยาลูกเอาเงี้ยเนี่ยมาพอลุยนี่กูยี่จีดาวเนาะไอ้พวกอีดาลีกูเพื่อที่อารมณ์ว่าไอ้กูเย่เราหนาเลยเดี๋ยวที่ว่ามาเราเราตัวไหนเลยปะเนาะไอ้ดาลีกูไว้มาสูนีจะมาเชื่อบาร์เลยไอ้พวกไปอีสัตย์เดียวไอ้สูนีไปบ่าวแต่บรูยี่สูนีมันไอ้สูนีบ่าวไอ้ดาลีอะไรไอ้เอ็มซีรู้มอริดาลูนี่สั่งเลิกเลยเนาะสูนีไอ้คอฟฟี่เลยบ่าวokay โอ้ room number 002 มัดเซนอูสาดินซุนิไปบามัดเซนอูโอเคมิงลาวาเสียมิงลาวาโอเคเสียฮู้ดีเวทนาเนี่ยปัดเสร็จพี่รอมะเนี่ยตีนไล่ได้คามาซินอีเห็นโหซินหน้าเลยไล่ตารออย่างน้อยก็ตะซินลุติดาเวทนาเวทนาตะเวทนาสู่ราฮู้โยคะปอเนาะโยคะเวทนาခံစားရတယ်ဒီလောက်ပဲဝေဒနာဆိုတာကိုအကျဉ်းမြင်မဲ့သိထားပါတယ်ဆရာအာမနေ့ကသင်လိုက်ပြီးတဲ့အခါကျမှဝေဒနာဆိုတာကဟိုပြောရလို့ရှိရင်အချိန်တိုင်းကိုယ့်ရဲ့အာယုံနဲ့ပတ်သက်ပြီးဒီခံစားမှုတွေမှာလိုက်ပြီးတော့ဝေဒနာကဖြစ်နေတာပေါ့နော်ဒါကိုသဘောပေါက်လာတယ်ဟိုအရင်သိတဲ့ဝေဒနာနဲ့ဟာဘာမှအဟုတ်မဆိုင်တော့ဘူးပေါ့နော်။နောက်ပြီးတော့စင်းရဲချမ်းသာဆိုတာလေသူစင်းတို့အရင်သိတာကဒီပညာလောကကရှိတဲ့ပဆန်ချမ်းသာတာပဆန်မရှိတာဒါကိုပဲစင်းရဲချမ်းသာလို့တစ်သက်လုံးမှတ်ခဲ့တာပေါ့နော်။နောက်ပြီးတော့လေအကိုကကိုဆိုရင်လေအဲငါသူများလောက်မပြည့်စုံဘူးပေါ့။သူများစီးတဲ့ကားလောက်ငါမစီးနိုင်ဘူး။အာငါဆိုပြီးတော့အမြဲတမ်းဟိုว่าอายุก็อายุไม่กลางพอดีกว่ากูว่าโหซีซีตัวซีไม่ช้านาอูสุดะสิ่งမျိုးအများတန်းအဲ့လိုရှိခဲ့တာပေါ့ဆရာအခုကြာမှာတွေ့လိုက်တဲ့ကအာယုံဆိုတာခုနပြောတာဝေဒနာဆိုတာကအာယုံပေါ်မှာပဲမူတည်တယ်ခုနအာယုံကောင်းတဲ့တွေ့လို့ရှိလို့ရှိရင်အဲဒုက္ခဝေဒနာရတယ်အာမကောင်းတဲ့အာယုံနဲ့တွေ့ဟာမကောင်းတဲ့ဟိုအာယုံဇုံးနဲ့တွေ့တဲ့အခါမှာဒုက္ခဝေဒနာရတယ်ဆိုတာကိုတိတိချာချာဟိုခံစားနားတယ်လိုက်တယ်ပေါ့နော်ဆရာအာဆိုတဲ့အခါကျတော့ခုနပြောတဲ့ဟိုစင်းရဲတယ်ချမ်းသာတယ်ဆိုတာလေဘာမှဟိုဟာဆုပ်ဆုပ်ဟိုဟာဆုပ်ကင်ထားလို့မဟိုမရဘူးစင်းရတယ်လို့လည်းတတ်မှတ်လို့မရဘူးချမ်းသာလို့လည်းဒီရုပ်ဝိထုတွေနဲ့တတ်မှတ်ထားတာတွေကဟိုဘာမှအတိတ်ပဲမရှိဘူးဆိုတာကိုမနေ့ကဟိုဟာတင်လိုက်တဲ့ခါကျကွက်ကွက်ပြပြသတင်းတိလာပါတယ်အဲ့တော့ဒီနေ့ဟိုအဲ့ဒါနဲ့ပတ်သက်ပြီးတော့ဒီနေ့သတင်းမနေ့ကဟိုဟာစီဝေးတစ်ခုသွားရပါတယ်စီဝေးတစ်ခုသွားတဲ့ခါကျတော့အိမ်ထဲမှာနေတာဟိုကြာတဲ့ခါကျလူကမွန်ကျန်နေတာပဲပေါ့နော်အဲ့ဒါလည်းပြန်စဉ်းစားလို့ရှိရင်ဒုက္ခဝေဒနာဆိုတာ
ဒုက္ခဝေဒနာခံစားနေရဆိုတာပြန်လို့ဟိုကပြန်စဉ်းစားကြည့်တာပေါ့နော်အဲ့ဒါလေသင်ဒီနေ့သွားတယ်ဆရာအဲသွားတဲ့အခါသင်တို့စီဝေးလုပ်တဲ့နေရာကအင်းရကန်ဇောင်းမှာရှိတဲ့ဟိုကသင်တို့ရွက်လီကလပ်မှာဆိုတော့အရန်တာရတယ်ဆရာတာရတဲ့အခါမရောက်တာလဲကြားတဲ့အခါကျတော့ဟာကားဘွားဆင်းလိုက်တာနဲ့ခါလေစိတ်ကဘလို့ဖြစ်သွားလဲဆိုအမလီတာတာရလိုက်တာအသက်ရှူလို့ကောင်းသွားတာပဲဆိုပြီးတော့ပါးစပ်ကထွက်သွားတယ်ထွက်သွားပြီးတဲ့အခိုက်မှာပဲသင်းချက်ချင်းပြန်ပြီးတော့တတိယဝင်လာတယ်ဟာငါအာယုံကောင်းနဲ့တွေ့လို့ဒီဟာကဝေဒနာပေါ်သွားပါလားဆိုတာကိုအဲ့ဒီမှာချက်ချင်းသိလိုက်တယ်ဒါပေမဲ့ခုနပြောသလိုဟိုတတိကအဲ့ဒီအချိန်မှာချက်ချင်းမရှိတဲ့အခါကျတော့အမလီตาရလိုက်တာလီလီကတဖြူးဖြူးနဲ့ဆိုတော့နောက်ဘက်ကနောက်စိတ်မှာဒါလေဟိုဟာဥပါဒံကတ်ပြီးတော့ကိလေသာကဝင်သွားပါလားဆိုတာကိုပြီးတော့မှသိတာဆရာချက်ချင်းတော့ချက်ချင်းတော့မသိလိုက်ဘူးဆိုဆရာအဲ့ဒါနဲ့အော်တော့ပြန်ပြီးတော့စဉ်းစားနေတဲ့အခါအော်ဒါကဒုက္ခဝေဒနာဆိုတာဒါပါလားဒီအခိုက်ကလေးမှာကိုရဲ့စိတ်ကလေးကကြီးနူးသွားပါလားဒါချမ်းသာပဲပေါ့နော်အဲ့လိုသင်ခံစားလိုက်ပြီးတော့အဲနောက်ပြီးတော့ဒါလည်းတဘာဝပဲခုနပြောသလိုပဲအကြောင်းတိုက်ဆိုင်လို့ဒစင်ဒီနေရာကိုရောက်တဲ့ဒီအကြောင်းပြည့်စုံတဲ့အခါမှာဒီဟိုဟာလေးကိုတွေ့ပြီးတော့ဒီရှုကင်းလေးကိုတွေ့တဲ့လေလေးကဖြူတယ်အကြောင်းတိုက်ဆိုင်သွားတဲ့အခါမှာဒစင်မှာဟိုဟာပေါ့နော်ဒီဝေဒနာလေးပေါ်သွားတယ်ညာဒါလည်းအကြောင်းကျိုးပဲမင်းကတင်ထားတာလေတစ်ခုပြီးတစ်ခုပေါ်လာတာပေါ့ဆရာအဲ့ဒါနဲ့ပြီးတော့လည်းပျောက်သွားတာပဲအာယုံမရှိတော့တဲ့အခါကျတော့ဒီခုနချမ်းသာဆိုတဲ့ဟာလေးကစဉ်ပျောက်သွားပြန်အဲ့တော့ပြီးတော့စီဝေးမှာထိုင်တော့10နာရီခွဲမှာစဉ်မှာစီဝေးစတဲ့အခါကျတော့တဖြည်းဖြည်း17နာရီကျော်လာတဲ့အခါကျတော့ဥအင်းရလေမတိုက်တော့ဘူးဆရာလေမတိုက်တော့ပဲနဲ့ပူလာတာပူလောင်လာတဲ့ဟိုပူလောင်လာကိုကလည်းဒီနေ့ကရှုပ်ဝထုတ်သွားတယ်ဆိုတော့ဗမာအင်းကြီးတွေကကြက်ကြက်တိတ်တိတ်နေဆိုတော့ခံစားရတာချွေးတွေပါလေပြန်လာတဲ့ခါမှာဟာပူလိုက်တာဆိုတော့ feeling ကဖြစ်လာတယ် feeling ဖြစ်လာတဲ့ခါမှာအဲ့တော့မှဖြစ်ပြီးတော့မှတခါတတိယဝင်သွားပြန်ဟာဒါကဒုက္ခဝေဒနာပါလားဆိုတော့စိတ်ကကျန်တော့ရအောင်ဆရာဒါနဲ့ခုနပြောလို့ပေါ့နော်ဟိုရှေ့စိတ်နဲ့နောက်စိတ်ကဟိုဟာချက်ချင်းဘယ်လိုခေါ်လဲတတိယမကတ်တဲ့အခါကျတော့နောက်ဘက်ကကိလေသာဝင်တာပဲဝင်သွားတာပဲဆရာပြီးတော့မှပဲဟိုပြန်ပြီးတော့ဟိုစင်ကြီးမိတာပေါ့နော်အဲ့တော့နောက်ပြောတခါတစ်စင်အော်လေကလည်းခုနကတော့ဟာနော်သဘာဝဖြစ်တဲ့လေတိုက်နေတယ်ဆိုတာလေသဘာဝပဲသူ့ဟာသူအကြောင်းတိုက်ဆိုင်တော့တိုက်နေတယ်အဲ့တော့တော့ကောင်းနေတယ်ပြီးလဲပြီးတော့သူ့ဟာသူလေကလေငြိမ်သွားတဲ့အခါကျတော့ကိုကဒီမကောင်းတဲ့ feeling လေးကိုရပြန်အောင်ပေါ့နော်အဲ့တော့လေကိုလည်းတစ်စင်းအများအားတိုက်နေပါလို့လည်းပြောလို့မရဘူးပေါ့နော်ဘာမှဟိုတဘာဟိုဟိုဘာကိုမှကိုကပိုင်ဆိုင်ထားလို့မရဘူးပေါ့နော်အဲ့ဒါကိုလည်းတိလိုက်တယ်အဲ့တော့ feeling နှစ်ခုပေါ့ feeling ကုနာဟိုဒီချမ်းသာတဲ့ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာကိုတစ်စင်းဒီနေ့အဲ့တထိုင်ထဲမှာပဲတစ်စင်းဟိုပြန်ပြီးတော့ဆင်ခြင်လိုက်မိတာပေါ့ဆရာအဲ့တော့ဟိုအတော်လေးဟိုဟိုနောက်ပြီးတော့ခုနပြောတဲ့စင်ရဲချမ်းသာဆိုတာလေငွေချေးပေါ်မမတည်ဘူးတကယ်ပဲဟိုဇင်းတို့မှာ feeling လေးတွေကောင်းသွားတဲ့အခိုက်တွေရတယ်အများကြီးပဲစိုးသွားတဲ့အခိုက်တွေရတယ်အများကြီးပဲအဲ့ဒါကိုကဒီဟာကိုဝေဒနာဒါဒုက္ခဝေဒနာဆိုတာမသိတဲ့အခါကျဇင်းတို့မှာခုနပြောတဲ့ဟိုအမြဲတမ်းချမ်းသာခြင်းနဲ့ဆိုတော့အများအားကောင်းတာတွေပဲလိုချင်တဲ့လောဘတွေနဲ့အများအားပူလောင်ခဲ့တာပေါ့နော်အဲ့တော့အခုမှဝေဒနာတွေကအခိုက်ပဲခုနကပြောတဲ့ဒုက္ခဝေဒနာဒုက္ခဝေဒနာတွေဆိုတာလေခုနဟိုအာယုံကောင်းလေးနဲ့တွေ့ရင်ရတယ်ဩဒါဆိုရင်ဘာပဲပြောအများကြီးဟိုကွက်နဲ့ကိုဒါဟိုဝေဒနာလေးကိုလက်ခံလို့တကယ်လက်ခံလို့ရသွားပြီဒါဝေဒနာပါလားအကြောင်းတိုက်ဆိုင်ပေါ်မှာပဲအကြောင်းချုပ်ရင်လည်းသူလည်းချုပ်မှာပဲနောက်ပြီးဘာကိုမှခုနပြောလို့အရင်ကထင်ထားတဲ့စင်ရဲချမ်းသာဆိုတာတွေကလည်းဒါကပြောရရင်အပေါ်ယံနေပဲပေါ့နော်ချမ်းသာတိုင်းလည်းချမ်းသာတိုင်းလည်းခုနပြောတိုက်ပေါ်မှာနေပြီးတော့ကားစီးပြီးတော့ဟိုအချိန်တိုင်းစိတ်ချမ်းသာနေတာမှမဟုတ်ပဲအဲ့တော့အဓိကကတော့ကိုယ့်ရဲ့စိတ်ပေါ့နော်ကိုယ့်ရဲ့ဒီအာယုံကောင်းနဲ့တွေ့တဲ့အချိန်မှာဖြစ်တဲ့စိတ်ဒီဟာကိုကိုကတိလိုက်လို့ရှင်ကိုကအဲ့အချိန်ချမ်းသာမှာဒီချမ်းသာတဲ့ဝိညာဉ်ကိုကိုကခံစားရမှာပဲဆိုပြီးတော့ဒီနေ့တော့သူစင်ကမနေ့ကတင်ထားတဲ့သင်ခန်းစာကိုဒီနေ့မနေ့လောလောလတ်လတ်ရလိုက်တာပေါ့ဆရာရဲ့ကိုခံစားရပေါ့နောက်တစ်ခုကကြတော့ဆရာဒီနေ့
เสียเอาเนี่ยอุตินใส่ด้านมาเนเน่ป้อนนี่แหละมีจินน่ะป่ะเสียอ๋อโหตะเนี่ยเนเน่เลยสัตว์สุดเลยอาชีพเนาะโหอะยินตะเนี่ยญี่ปุ่นมานี่ตรงอ่ะเสียแหละนี่ตรงอ่ะสรจาบาปะเนาะอกุชื่อไม่ชื่อเหรอตะเนี่ยไม่ติดหรอกป่ะอือตัวญี่ปุ่นมาตะเนี่ยก็อลุกก็เปลี่ยนลาพี่ญา12นาทีแล้วมาไอ้งูยောက်ได้คาเยมูชุบไอ้งูยောက်ได้คามาไอ้เรามาทีวีพ่นทีวีเล่บาเลยជីอ่ะบาเลยไอ้นี่เฉยมา12นาทีนอกป้ายสุยพ่นว่าล้วนเนี่ยซีซั่นเนี่ยจ้ะเนเน่ลูจีជីได้ซีซั่นนี่แหละมาอ่ะปะเนาะไอ้นี่มาบาตั้วတွေ့เลยสรไอ้เฉยคาก็ญี่ปุ่นมาตะอาคิซ่าเลยเสียโหอ่ะปะเนาะ SM Club สรตู้เนี่ยเฉยกောက်ก็တော့โห BDSM ปะတော်တဲ့စာလုံးတို့အတန်အတွက်တွေပါလို့သူများရှိမှဆိုလို့မထွက်ပြတော့ပါဘူးဆရာအဲ့ SM Club ဆိုတာရှိတယ်ဆရာအဲ့ SM Club ကဟိုဂျပန်နေရသူတို့ကဟိုအပြည့်စုံလဲအပြည့်ဝလဲမဟုတ်ဘူးသူတို့ကသူတို့လိုချင်တာဆွဲယူပြီးလောက်တဲ့လူမျိုးပေါ့နော်ဆိုရခါကျတော့အဲ့ဒီမှာဟိုအင်တာဗျူးတွေမှာကြည့်တဲ့အခါကျတော့အဲ့ Club တွေမှာဘာသွားလုပ်လဲဆိုတော့ဟိုဟာများသောအားဖြင့်အမျိုးသားတွေပေါ့နော်အမျိုးသားတွေ Salaryman တွေကအဲ့ Club တွေကိုပတ်စံပေးပြီးတော့ဈေးကြီးပေးပြီးတော့သွားပြီးတော့ဘာလုပ်လဲဆိုတော့ဆရာဟိုဟာလေကြာဖို့နဲ့အရိုက်ခံတယ်နောက်ခဏနဲ့အနင်းခံတယ်ဖျောင်းအဆက်ချခံတယ်ဒီ나ချင်းရဲ့ဝေဒနာကိုသူတို့သွားခံစားတယ်ပေါ့နော်အဲ့တော့အဲ့ဒီမှာအင်တာဗျူးလုပ်တဲ့သူကသူတို့ကိုမေးတယ်ဘာဖြစ်လို့ဒီမှာဟိုဒီလိုခင်ဗျားတို့လောက်တာလဲဒီဟိုဟိုခံစားဟိုလောက်တာဆိုသူတို့ကအဲ့ဒီရလို့ဆိုရင်အဲ့ဒါကလေသူတို့အတွက်က feeling ကဟိုက stress တွေပြည်တယ်တဲ့เนาะဒီအလုပ်တွေမှာငါတို့တစ်လတစ်ခါလောက်ဒီကိုလာပြီးတော့တဲ့ဟိုဒီလိုဟိုဟာခံဟိုဇင်းတို့ဘက်ကကြည့်နော်တို့ကခံနေတာပေါ့เนาะအဲ့ဒါဆိုရင်တဲ့အလုပ်တွေမှာလေတဲ့ဟိုဟာတို့ဟိုဟာပို့ပြီးတော့လုပ်နိုင်တယ်တဲ့ဟို feeling တို့ကောင်းတယ်ပေါ့เนาะအဲ့တော့ဟိုဆိုတဲ့အခါကျတော့ဒဇင်အဲ့ဒီတွေကဒဇင်တော်တော်လေးဟိုစဉ်းစားခက်တယ်ပေါ့เนาะဒဇင်တို့အနေနဲ့ကြည့်လို့ရှိရင်တော့ဟိုဒါကဒုက္ခပေါ့เนาะအဲ့တော့ဒီနေ့မနေ့ကတင်လိုက်တဲ့အခါကျတော့အာယုံကောင်းတဲ့တွေ့ရင်ဟိုဟာခုနပြောတဲ့ချမ်းသာဖြစ်နေတယ်ဆိုတော့သူကဒုက္ခဝေဒနာပေါ်နေတယ်ဆိုတော့အော်အဲ့ဒါကဒုက္ခဝေဒနာဆိုတော့သူတို့အတွက်ကဒုက္ခဝေဒနာများလားဆိုပြီးတော့သဇင်တွေးမိတယ်ပေါ့နော်ဆရာနောက်တစ်ခုကကျတော့ဟိုဟာသဇင်တို့ဟိုဟာဟိန္ဒူလူမျိုးတွေ meaning ပွဲတွေဘာတွေမှာဟိုရှာတွေဖောက်ဘာလို့ပေါ့နော်ဟိုအများကြီးတန်းကြုံနေနဲ့လေဟိုဟာဒီကျောင်းဆောင်အလေးကြီးတွေဆွဲတာတို့မီးတွေနင်းတာတို့တွေ့တဲ့အခါသူတို့ကတော့ဟိုကြားမှုတာတော့သူတို့ဟိုဗာလဲဥပုပ်တွေစောင်းတယ်တသက်လွတ်တွေစားတယ်သူတို့ရဲ့ယုံကြည်မှုကပြင်းထန်တဲ့အခါဟိုဟာမနာဘူးမပူဘူးဆိုတာမျိုးတွေကိုသူတို့သင်ကြားမှုတာပေါ့နော်အဲ့တော့ဒါဆိုရင်ဒါကဟိုသဇင်ဘက်ကကြည့်လို့ရှိရင်တော့ဒါသူတို့ကဒုက္ခဒုက္ခဟိုနာကျင်နေဘာပဲပြောနာရယ်ဆိုလို့ရှိရင်သဇင်တို့ဘက်ကကြည့်ရင်တော့ဒါဒုက္ခဝေဒနာလို့ထင်တာပေါ့နော်အော်အဲ့တော့သူတို့ကကြတော့ခုနပြောတဲ့အာယုံကောင်းများဖြစ်နေသလားသူတို့ကဒါဆိုရင်သူတို့အတွက်ကဒုက္ခဝေဒနာပဲဖြစ်နေတာလားဆိုပြီးတော့သဇင်မင်းကြီးကအတွေးပေါ်လာတယ်ဆရာအတွေးပေါ်လာကဒါသူတို့ကလောဘခုနပြောတဲ့ကိလေသာတွေကြောင့်ကိလေသာတွေကပဲအရင်ယူဟိုဟာများပြီးတော့သူတို့မှာအမှန်ဟိုဒီဒုက္ခနဲ့သူ့ဟာကိုမသိတော့တာလားဒါနဒါပြင်းနဲ့မင်းကဆရာဦးစုစင်အောင်ကလည်းခုနဒုက္ခဟာဝေဒနာဆိုတာ feeling ပဲဆိုတော့အဲ့ဒီဟာကိုဒီ feeling ကိုပဲသူတို့ကဒုက္ခလို့ထင်တာလားဆိုတာကိုအဲ့ဒါဇင်ဟာဆရာကိုဟိုနည်းနည်းမေးကြည့်တာပါဆရာဟုတ်ပါဘူးဒါလေးတွေကမြူသီးဆိုဆက်တာပဲဆက်တာကြိုက်တဲ့လူကဒုက္ခဝေဒနာပေါ့ဆက်တာမကြိုက်တဲ့လူကဒုက္ခဝေဒနာဆက်တာတော့ဆက်တာပရမတ်အဲ့တော့ဒီလိုပါပဲနားတယ်ဆိုတော့နားတာပဲတချို့ကနားတာကိုဒုက္ခဝေဒနာနဲ့ခံစားတယ်ဒါတချို့ကနားတာကိုဒုက္ခဝေဒနာနဲ့ဥနဲ့ပေါ့ဒါလည်းဖြစ်တာဆရာကဒါလည်းတော့ဂိုးတော့ရွက်တွေကျင်းကားတွေခါတယ်အချို့ကအဲ့ဒါလေးကိုကြိုက်ခါတာအများကြီးခါတာနဲ့ချိုးတာဆိုချိုးတာပဲကြိုက်ကြတယ်ဒါပေမဲ့လည်းဒီခါတာလည်းကြိုက်နေတဲ့လူရှိတယ်အမဲရောင်နဲ့အဖြူရောင်ပေါ့ဒီကက black jam ကစားရလေဟာပြောတယ်နာဒီမဲမဲကြီးကိုကြိုက်အဲပြောတယ်နာအဲ့တော့ဟိုတနေ့ကပဲပြောပါတယ်ဂျပန်မှာလေးကဖြူဖြူလေးကြိုက်တာအဲ့ negro မှာကြိုက်သူကအဲလောကမှာဒီတညာတားစမ်းကြတယ်အဓိကစမ်းကြတာတညာပေါ့စိတ်စမ်းကြတယ်စိတ်ကဘာလို့စမ်းကြတယ်တညာစမ်းကြလို့ဟုတ်လားအဲ့တော့အဲ့တော့ဒီတညာဆရာတို့ကမျိုးမျိုးလှည့်ပြီးပါလေအဲ့တော့
လောင်ပြောလို့ရှိရင်ကြာတော့ရိုးသွားတာပေါ့တဏဆိုအသက်ဆန်းကိုရှာတာပဲလောင်ပြောရင်တဏဆိုကြာတော့ရိုးသွားတာပဲအကြောင်းလို့ယောက်ျားတွေကဘာပြောကြလဲအသက်ရှာကြတယ်ဟမ်ဒါပဲရိုးသွားတယ်အဲ့တော့ရှာလာတဏကြာတော့ဒီပြန်ရည်ရိုးသွားသူကဒုက္ခဝင်နေပြန်တော့ရိုးသွားတယ်အဲ့တော့သူတို့ရဲ့ပြင်ဆင်ပဲထဲရောက်သွားတယ်အဲဒုက္ခဝင်နေလည်းရောက်တယ်အတူတူထောင်ကြကြတယ်တထေးတွေကထောင်ထဲမှာသူကပတ်စံပေးအိတ်တယ်ဟုတ်လားအဲ့တော့အဲ့ချင်းချင်းကြက်ကြက်နဲ့အဲ့လိုမျိုးဆန့်ဆိုခံစားတင်တာဆိုလောကမှာအယူပဲတော့ဒါတော့မြတ်စွာဘုရားပုရုဇနောဥမ္မာရကောအဝိဇ္ဇာပြစ်စရာသင်္ခါရအဝိဇ္ဇာရှိနေတယ်များတော့အယူကြီးပဲလောကမှာအဲ့တော့ဒီတညာတွေကလည်းပေးတာပေါ့နော်ရွှေကုံဘုရားဆိုရင်ဒါကျွန်တော်တို့ဗုဒ္ဓဘာသာနဲ့အထုံးမြတ်ပဲဒါပေမဲ့ဒီပြင်ဘာသာအားကြည့်လို့ရှိရင်ဒါကောင်းချင်မှာကောင်းမှာတရားကြီးမြင်ရတာဆိုစိတ်မချမ်းသာဘူးတော့သူတို့ဘာသာရေးလဲကျွန်တော်တို့ဘက်ကရင်ကျင်းစိတ်မချမ်းသာဘူးတွေ့ဒီမှာသူတို့ကတော့ဒါအထုံးမြတ်ပဲအဲဆိုတော့ဒီလိုတွေကစစ်နေကြတာပါကျွန်တော်တို့ကဒါအစွဲဥပဒဏ်နေနေပေါ့နော်အမှန်ကန်တဲ့အမြင်တစ်ခုမရတာပါအဲကျတော့အဲဒီဆရာတို့ကဒါကတော့ဝေနာကနေတနာကူတာပေါ့မျိုးစုံကူတဲ့လူတွေအယူတွေမလို့ဒါမလို့ယောက်ျားဖြစ်နေပါဖြစ်တယ်မိန်းမသဘောကျတော့မိန်းမတွေကြောင်းတာပေါ့ဘာပြမိန်းမဖြစ်နေယောက်ျားသဘောကျတော့ယောက်ျားပဲကြောင်းကြတာပေါ့ဆိုတော့ဒါကဝေနာပြစ်ဆရာတနာပေါ့နော်အဲ့လိုအထူးဆန်းတွေကိုခံစားကြတာဟိုကတနာရဲ့အဲ့တဘာဝအဲ့တော့ဝေနာနဲ့တဏ္ဍနဲ့ကုနေသမျှတော့အဲ့နာတော့ဘလောက်စမ်းကြယ်လဲဆိုတာစမ်းကြယ်ကြတော့စမ်းကြယ်မတွေးနိုင်တွေးနိုင်အဲ့ရတွေလိုက်နေရောနော်အဲ့အဲ့ရလောကမှာစမ်းကြယ်ရအဲ့တော့အဲ့ရတွေကလက်တွေ့လိုရမှာတော့အပြစ်ကိုမြင်သွားလိမ့်မယ်ဒီဝေနာတွေတဏ္ဍကုနေတဲ့အပြစ်ကတွေ့တယ်အဲ့တော့ဝေနာရဲ့တာယာဝင်လည်းရှိတယ်အပြစ်လည်းရှိတယ်ခမြောက်ရအောင်ရှာဆိုတော့လွယ်လွယ်လေးပါပဲပေးရတဲ့လောကအိမ်မှာအပြစ်လည်းရှိတယ်၊တာယာဝယ်လည်းရှိတယ်။အဲ့တော့အပြစ်နဲ့အပြစ်ရှိလို့ရှင်ဒေါသဖြစ်မဲ့တာယာဝယ်ဆိုရင်လောဘဖြစ်။အဲ့တော့အမှန်မသိတဲ့မောဟရှင်တွေရဲ့အတွက်ဒီအမှန်သိလိုက်တာနဲ့တာယာဝယ်အစွန်းတစ်ဖက်အပြစ်ဆိုတဲ့အစွန်းတစ်ဖက်ကနေထမြောက်ရတွေ့တော့ပါလိမ့်မယ်။ဆရာတို့ကဒီကြားလေးပဲသွားအဲ့နောက်လိုက်နေလို့ကတော့ကိုယ်ပဲဒုက္ခရောက်သွားမှာပြီးဘရောမှာပြီးမှာမဟုတ်ဘူး။သိစမ်းကြလို့တော့တတ္တဝါတွေဖြစ်တဲ့ပုံသဏ္ဍာန်ကြီး discovery တွေအကောင်းဆုံးဆုံးတာလေကိုမထင်မှတ်တဲ့လောက်ကိုစမ်းကြတယ်ဟုတ်လားအဲ့ဒါအဲ့တော့စိတ်ဆိုတာဝိဇ္ဇာတဏဥပါဒဘလောက်ချေလည်နိုင်လို့အဲ့လောက်စမ်းကြကိုမထင်မှတ်တာတွေချေလည်နိုင်တယ်ပေါ့နော်ဒါတဖြည်းဖြည်းနားလည်သွားကြမှာပါဒီရနော်ဥပါဘီကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဟုတ်ပါဆရာနောက်တစ်ယောက်ကတော့ room number 003မခင်မြားမခင်မြားဆွေပါခင်ဗျာဆိုရေဟိုခုခုမိတ်ဆက်ပြီးတော့ဆွေးနွေးလို့ရပါပြီ။ရှင်ဆရာကြီးနေ့တကွာဆရာသမားများအားလုံးဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါရှင်။ကျမကတော့ room number 003ခင်ဗျာဆွေဖြစ်ပါတယ်ရှင်။ကျမတို့ကအစတော့ဝေဒနာဆိုတာတော့96ပါမတ်မမစဉ်ပြောသလိုပါပဲ96ပါယောဂဝေဒနာခံစားရတာကိုပဲဝေဒနာလို့ထင်တာပါ။အခုတော့ဆရာယူဆောင်မှုနဲ့ဆရာဦးစင်ရောဆရာဦးစင်ရောတီချဲကြီးဒေါ်တီတီတို့ရဲ့တင်ကြားပို့ချမှုကြောင့်အယုံကကျေးဇူးပြုပြီးတော့ဟိုခံစားမှုတက်တက်ဖြစ်တဲ့ဒုက္ခဝေဒနာသုခဝေဒနာနဲ့ဟိုဥပ္ပခဝေဒနာတွေဥပ္ပခဝေဒနာတွေကျမတို့သိလာရပါပြီဒီသင်တန်းစာလေးပြီးတော့ကျမငယ်ငယ်တုန်းကပေါ့နော်အဆောင်လေးအကြောင်းလူဘဝမှာဘိုက်အောင်တဲ့အကြောင်းလေးတစ်ခုကိုတင်ညာလေးပေါ်လာလို့ sharing လုပ်ပြရစီရှင်အရင်တော့အဲ့ဒီနေ့ကတော့မှတ်မှတ်ရရကျမတို့တွေစံမွဲဖြေတဲ့နေ့ပါအဲ့ဒီနေ့မှာကျမကဘိုက်တွေကအောင်တော့ဒုက္ခဝေဒနာကိုခံစားပြီးတော့ငာနဲ့ပြန်သိမ်းပြီးတော့ငာနာဆိုပြီးတော့အဲဒီဟိုအော်လေးလဲငိုပေါ့နော်ထွန်းလူကိုငိုပြီးတော့အော်ဟစ်နေတာပေါ့အဲ့ဒီချိန်မှာအဲ့ဒီနက်မှာကျမတို့အဆောင်ပေါ့နော်အဆောင်ရဲ့ဟိုအဲ့ကန်းထဲမှာတငယ်ယောက်ျားလေးတငယ်ချင်းတွေကလည်းစာကြက်စာလာကြက်ကြတယ်ကျမတို့ကတငယ်ချင်းတွေလည်းစာကြက်ကြတယ်ပေါ့နော်စာကြက်နေတဲ့အချိန်မှာသူတွေအားလုံးစုပြီးတော့အဲ့အိမ်နာပတ်ဝန်းကျင်အဆောင်ပတ်ဝန်းကျင်မှာရှိရဲ့ဟိုစေကံဒီကနေလိုက်ရှာကြတာပေါ့နော်အဲ့ချိန်မှာဟိုပြေးလိုက်ဒီပြေးလိုက်နဲ့ဒီမှာခုမှပဲအော်သူတွေဒုက္ခဝေဒနာတွေခံစားနေရပါလားကိုကြောင့်ပြီးလဲပြီးရောဆရာဝန်စီကံတွေ့တော့လဲဆရာဝန်ကမရှိတော့ဆရာဝန်ကိုစောင့်နေရတဲ့အချိန်မှာသူတွေကကိုအတွက်ကလည်းစိတ်ဘူးနောက်ဆရာဝန်ကလည်းမလာသေးဘူးဆိုတော့ဒေါသတွေဖြစ်အဲ့မှာအာလုံးဒုက္ခဝေဒနာတွေပေါ်မှာခံစားနေကြတာကျမကြီးတို့ချုံမကြီးပြောတယ်အော်ဝိတ္တိလဲနေတာပါလားဆိုပြီးတော့ဟိုဆင်ခြင်ပြီးပါတယ်ရှင်ပြီးတော့ကျမတို့ဆရာဝန်ကဆေးထိုးပေးလိုက်တော့အဲဘိုင်းအောင်တာခဏနေလို့တက်တာသွားတယ်ပေါ့နော်အဲတက်တာသွားတဲ့အချိန်မှာဒုက္ခဝေဒနာလေးခံစားရပြန်ရော
ทุกคนละกันนะจ๊ะเราอารมณ์อะไรเปลี่ยวจ๋าเลยแต่ไม่ไอ้เปลี่ยวอะไรไม่ปีเดียวจังเราเช่นจังเราสมัยกันเนี่ยเปลี่ยนปีบุลูกจ๋าเปลี่ยนอ๋อลูกจ๋าเปลี่ยนเราโอนนายเจเนี่ยโอ้ทุกข์เวทนาที่แข็งใจอะเปลี่ยนแต่ไม่สมัยเราจะดีทั่วเลยทั่วละแต่ชั่วอ่อนยาเลยแต่ชั่วไอ้มามีไอ้บาดาบมาไปแต่ชั่วจ๋าเลยจ้าจ๋าเลยไอ้เราจ้าเราเลยตัวเราเลยซีเอเลยบอกว่าตัวเราใส่เทมาเราไม่ก้าวเนี่ยอายุเนี่ยยาปีโอทุกข์เวทนาที่แข็งใจนี่จ้าเลยกูกูเลยจ้าเราเลยเอาไม่แม่เลยตัวเราอาณาโรทุกข์เวทนาที่เปลี่ยนแข็งซ่าจ้าอยู่งานเนี่ยเปลี่ยนอยู่จ้าเปลี่ยนเดี๋ยวไอ้เชิงเนี่ยมาจังหวะตรีเดียลิชีอยู่งานนาราไม่หกูเวทนาลิอะตุบโตุสังปอลาระตบาวะเวอาจารย์ใจใส่รูปอระอาจารย์กินเนาะชุบมาเวตรีเนี่ยสิ่งยิ่งแก่มีมันนี่อาเซียยุสิ่งอยู่มีเจอเกิดตัวมีปูดานาพี่รอเส้นนามาไม่หกูรู้สิ่งยิ่งมีอะไรเช่นนอกจากว่าเราอาจารย์จันทร์รู้จังหวะประคองย่องดาวินีท่านสั่งอะไรขามาจังหวะฉันรู้กี่ฉันตาบ่เนาะฉันตาทุกข์อะไรคุณน่ะทุกข์เวทนาอะไรยาวผู้กูจะมาดูว่าทุกข์เวทนาอะไรกูเลยชอบอยู่อยู่ว่าไปเช่นถ้าอย่างยุ่งนั่นเนี่ยทุกข์เวทนาอะไรอ๋อทุกข์เวทนาอะไรอ๋ออุปขาเวทนาเราจะมาติดมาเทียนชาลุมาเก้าในดีบ่าวอะใครใครเรียนมาพี่บอกแล้วว่าโว้ยจะมาดูว่าน้องใส่มาอ่ะมันมาตีรอฉันตาเลยเสียเลยสุดยอดจะมาดูว่าปีนี้จะรับว่าถ้าอย่างเสียสิบมาจิตได้ประมาณพิจารณาเวทนาที่ปรมัตถ์เลี้ยงน้องสิกาตรีพิจารณ์กิเลสพิจารณ์ตัณหาก็มาวิญญาณไหนนะมาวิญญาณไหนอุบลน้องแล้วน้องโลภะยิ่งไหมโทสะยิ่งไหมยังกุตุลีพิจารณ์เนื้อสมองจะมาลุ่ยอะไรอะไข่กิเลสมาเริงานในบันลีดียาชีลานายเนื้อลูที่ลายบาปิเช่นอาจารย์ไอ้ดีที่อุปยศชาจินิตปัสยาสมามยาอารมณ์สมาธิตัวที่พิโยชาอิตัวอุเซนโอที่อันนี้พิโยกรอบไปเช่นไปไปรอดีเวทนาลิตรลงที่อันเนี่ยไปยกในบ้านยกเด็กคนนั้นดีกว่าเวทนาสวาสินเชนนาสินเชนนาบาลุติกาตบาวะรู้มาไปนู่นเนี่ยอารมณ์นั้นเป็นตัวดูพอแล้วไปจนเราลุ้นเสียมันเราอารมณ์ส่วนนั้นเป็นตัวดูพอแล้วไปอะไรที่อารมณ์นั้นมีเช่นตัวดูชกก็แล้วไปส่วนตบาวะเรื่องมันไปนู่นแล้วมีอะไรคือการจะมาเชนนาไปนี่ลุ้นเสียนี่ยังนะเชนนาตั้งไว้ถึงลุ้นเสียมันมองนี่ยังเราการจะพิจารณาที่บาวะอยู่ตัวลุ้นยังไงอภิชาติเชนนาเออไอ้เดียวไปชาดิจาระเออแล้วดีวินาลีกูท่านนั้นเสียสัตว์เสียวินาลุติสิท่านนั้นเสียลุจามายามยามแต่ดีการีชุดเสียงกูรู้ก็เพราะฉะนั้นเช่นท่านอะไรเพราะฉะนั้นเช่นท่านอะไรสุดดีเทพอุบะระสวาสวยนะอุบะระเนื้อแก่อุบะระเนื้อสวยนะเออแล้วบ้านเนื้อดีตรีจีเนี่ยโอ้ท่านนั้นเลยสวยนะไม่ยากเลยก็ดีวินาดาลีกูเสียตาติสิท่านเออดาลีกูดีตายเองยังว่าแต่เชื่อสุดแล้วเทนเต็กจริงๆมั้งใช่หรอเสียงน่าสุดแล้วเทนเต็กจริงๆมั้งใช่หรอตุเล่วินาเดกุเล่วินาเดเวตุเล่จังเล่เซนตุข้าวินาปอเร่จังเกียนชกเกกุเล่ดูเกอันนู้นเรียนตอนแรกเสียรู้ว่าลีดาชิดาเสียลีดาเร่เนียปีเดียเสียปีเดียคนนั้นดูจีดีอันนี้เนี่ยเฮ้ยแม่เสียเช่นมาต้องสักเดียวมั้งใช่ดีลูกชิดาแล้วตุเล่ตุจังจูเน่กุเล่กุจังจูเน่เวสุเล่အဒီလိုအမြင်လေးတွေနဲ့ပေါ့ပေါ့ပါပါတုံးဆုပ်တယ်ဆိုမှရှိဘူး။ပညာရဲ့အဲ့တော့ဝေဒနာကိုသိခြင်းကချမ်းသာစင်ရဲ့တွေဆရာတအားကြီးလွှမ်းလို့ပါတယ်လူတွေကချမ်းသာရင်လည်းမာမနာဖြစ်ကြတယ်။အဲစင်ရဲ့ရင်လည်းအားငယ်ကြတယ်ပေါ့နော်ဒီဘက်စထရီကြတယ်ပုဂ္ဂိုလ်စင်ရဲ့လာရတာဆိုပြီးတော့ဟုတ်လားမရှိမချားတော့လည်းငါတို့ကမရှိမချားလို့ဆိုမန္တလေးပြန်ဖြစ်ကြတယ်ဆိုတော့အဲဆရာတို့ဒီချမ်းသာစင်ရဲ့ဆရာတို့ရဲ့တတ္တဝါတွေလောကီလူတွေအလွန်လွှမ်းမိုးပါတယ်ဒီဝေဒနာကရာရာအမှောဝေဒနာတွေပဲဆရာတို့နော်အဲ့တော့ကျမဝေဒနာတယ်လေးပါဆိုတခြင်းတွေဆိုလိုက်အားလုံးလူသားအားလုံးဝေဒနာတယ်လေးအဒီလိုမြင်သွားမှာနော်ဟုတ်ပါပြီကဲနောက်တစ်ယောက်ပြောပါအဲ room number 007 Maniwa so နော်ဟိုမိတ်ဆက်ပြီးတော့ဆွေးနွေးပေးပါဟုတ်ကဲ့မင်္ဂလာပါရှင်ဆရာကြီးနဲ့တကွာဆရာဆရာမများဓမ္မမိတ်ဆက်များအားလုံးမင်္ဂလာပါရှင်ကျမကတော့007 Niwa so ဖြစ်ပါတယ်teacher ดอยีสังเยกรุกาบาเวทนาเนี่ยปะทะပြီးတော့နှလုံးသွင်းခဲ့ပုံကိုဝင်းညှချင်ပါတယ်မနက်ကဟိုဈေးသွားတော့ဈေးမှာဟိုပဇွန်ဝယ်ပါတယ်ပဇွန်ဝယ်တော့ဟိုရှေ့မှာသူများအားချိန်နေတဲ့ချိန်ကြတော့စိတ်ကဘာမှမဖြစ်ဘူးအဲ့ချိန်မှာဥပ္ပခာဝေဒနာဖြစ်နေပါတယ်ကိုယ်လည်းလဲကြောင်းအာငါအထုတ်ကိုချိန်တော့မယ်ဆိုပြီးတော့အဲ့မှာငါဆိုပြီးတော့ငါဟာဆိုတဲ့ဥပါဒံလေးဖြစ်သွားတာကိုသတိပြုမိပါတယ်တခါအဲ့မှာဟိုပဇွန်ချိန်တော့ဈေးတယ်ကပဇွန်ပူပြီးတော့အဲ့မှာကြိုက်ဟိုတက်တက်သွားတယ်ဒုက္ခဝေဒနာလေးဖြစ်သွားတာကိုသတိပြုမိပါတယ်
ပြီးတော့ပဇွန်ကိုဒီအိတ်ထဲထည့်တဲ့အချိန်ကျတော့ပြုတ်ကြလုံးပြုတ်ကြတော့ပြန်မကောက်ဘဲနဲ့ပေးတဲ့အချိန်ကျတော့မကြိုက်တဲ့ဒုက္ခဝေဒနာဖြစ်သွားတာတတိပြုတ်လိုက်မိတယ်တတိလည်းပြုတ်လိုက်မိတော့အဲ့လိုချင်နေတဲ့အဲ့ကြတာကိုကောက်ခိုင်းခြင်းနဲ့စိတ်လည်းမရှိတော့ဘူးအဲ့ဒီပြုတ်ကြနေတာတွေကိုပြန်လိုချင်တဲ့လောဘလည်းမရှိတော့ဘူးလောဘကိုဆွန့်လိုက်တော့ဒေါသလည်းမလာတော့ဒေါသမလာတော့ကိလေသာဝတ်တွေရက်သွားပါတယ်ကိလေသာဝတ်တွေရက်တော့ကာမဥကလည်းရက်သွားပြီးတော့နိဗ္ဗာန်ကိုတည်င်းကရခဲ့ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ဆရာအကံမျိုးဖြစ်နေတယ်လောဘလောဘဒေါသမောဟတွေငြိမ်းတော့တယ်နိဗ္ဗာန်ပဲပေါ့နော်အဲ့တော့ဗာလိကြည်ကြည်ဆရာတို့ဒီဟာဒီရှုထောင့်နေရကြည့်တဲ့လာရင်ဒါကောင်းတဲ့ဝိညာဉ်ကြောင့်လောဘဖြစ်မယ်မကောင်းတဲ့ဝိညာဉ်ကြောင့်ဒေါသဖြစ်တယ်ဝိညာဉ်လို့အမှန်မသိတာပါလားမောဟပဲမောဟရှိနေတဲ့အတွက်လောဘတွေဒေါသတွေဖြစ်နေတာပေါ့နော်ဒါလေးတွေကိုတစ်ပြေးပြေးမြင်သွားမှာဖြစ်ပါတယ်နော်ဟုတ်ပါပြီနောက်တစ်ယောက်ပြောပါဟုတ်ကဲ့ပါရှင်ကြားပြီးပါတော့ဆရာကြီးကျေးဇူးတင်ပါတယ်နောက်တစ်ယောက်က room number 042ကုဇော်ဇော်ဖြစ်ပါတယ်ကုဇော်ဇော်မိတ်ဆက်ပြီးဆွေးနွေးပေးပါဟုတ်ကဲ့ခင်ဗျာဆရာကြီးနဲ့ကွာဆရာဆရာမများလောက်ကျေးဇူးတင်ကြတော့ပါတယ်မမေဆွေအားလုံးကိုလည်းညနေပြီးတော့ကတော်ပြပါတယ်ကျွန်တော်ကယနေ့ကဝေဒနာဆိုတာကပေါ့နော်ကျွန်တော်သိခဲ့တာကျွန်တော်ဒီခန္ဓာကိုယ်ကြီးပေါ်မှာပဲဝေဒနာရှိတယ်လို့ကျွန်တော်ထင်ခဲ့ပါတယ်အဲ့တော့ကျွန်တော်တို့ဒီခန္ဓာရှိမယ်ဆိုရင်ပေါ့နော်ကျွန်တော်ဝေဒနာရှိမယ်အဲ့လိုကျွန်တော်ဆရာကြောက်ရတယ်ဆရာအဲ့တော့ကျွန်တော်တို့ဝေဒနာပကြမသိလဲဆိုကျွန်တော်နေမကောင်းဘူးခေါင်းတွေကြိုက်တယ်ကိုယ်တွေစစ်တယ်ကြိုက်တယ်အာအချိန်ကျမှငါဝေဒနာတွေခံစားနေရတယ်ဟာလာဟိုကိုသားလေးနေမကောင်းဘူးဟာဖျားနေတယ်အတူကိုရီပူနေပြီအဲကလေးကဝေဒနာတော့ခံစားနေရပါလေပေါ့နော်အဲ့လိုမျိုးတွေဖြားတယ်နားတယ်ဆိုမှကျွန်တော်တို့ကဒီဝေဒနာကိုကျွန်တော်တို့ကအဲ့လိုကြီးအကောင်အထည်ကြီးပုံမှန်ကျွန်တော်တို့သိတာပါဆရာဒါပေမဲ့ကျွန်တော်တို့ဒီငငယ်ကပေါ့ဆရာကျွန်တော်မလေးတောင်မတက်တာရှိတယ်မလေးတောင်မတက်တဲ့ကံမှာကျွန်တော်တောင်မောင်မှာဒီအိုနာတဲ့ရုပ်တွေရှိတယ်ဆရာအဲ့မှာအိုနာတဲ့ရုပ်တွေရှိတော့ဒီရုပ်တွေကြည့်ပြောငငယ်ကငါလည်းဒီနေ့အိုမယ်နားမယ်တိမဲဆိုတာဟိုဒီဟာတော့ဒီငယ်တော့တွေးမိတယ်အဲ့တော့ဒီအိုအိုတဲ့ဝေဒနာကိုငါတို့ခံစားရမယ်ပေါ့နော်အဲဆိုတော့လည်းတွေးမိတယ်ဒီလိုနဲ့ဒီခုအရွယ်တွေရောက်လာတဲ့အချိန်မှာဒီမိဘတွေကပေါ့နော်ဒီအရွယ်ရလာပြီမိဘတွေဘာနှစ်ပါးစလုံးမှာကဒီစိတ်တော်ဆင်းမဲ့ဆုံးသွားတော့သူတို့တွေကဒီယောဂါတွေကဟိုဖြစ်ကြတယ်ပေါ့နော်ယောဂါဖြစ်ကြတဲ့အချိန်မှာဒီမိဘတွေရဲ့ဒီခံစားနေရတဲ့ဒီအိုခြင်းနာခြင်းတွေကိုဒါမျက်မြင်ပေါ့နော်တွေ့ရတယ်ဟုတ်ကဲ့တေဆုံးချင်းတေဆုံးချင်းဝေဒနာပေါ့ဒါဒီမိခင်ဆိုရင်လည်းကျွန်တော်လက်ပေါ်တင်ဆုံးသွားတာဆိုတော့ဒီအဲ့ဒီဒီရဲ့ဝေဒနာပေါ့နော်ကိုလည်းဒါခံစားလိုက်မိတယ်ပေါ့ဒါမသိခင်ခံစားမဲ့ဝေဒနာတွေပေါ့နော်ဘလို့နှလုံးသွင်းရမှာတွေအဲ့ဒါလေးကိုကျွန်တော်ကဆရာပြန်ပြီးတော့ဒီတင်ညာနေပြီးတော့တွားပြီးတော့သတိရတာပေါ့ဆရာရဲ့အဲ့တော့ကျွန်တော်တို့ယနေ့မှသိတာတော့ခန္ဓာရှိရင်ဒီဝေဒနာသိမယ်ဝေဒနာရှိမယ်အဲ့တော့ဒီဝေဒနာလည်းဒီမကောင်းမှဖြစ်တယ်လို့ကျွန်တော်တို့ကအသက်ကြီးမှဖြစ်တယ်လို့ကျွန်တော်ထင်ခဲ့တာဒါပေမဲ့မနေ့ကဆရာဦးစင်ဟောတင်လိုက်တော့မှအော်လုံးဝဒါငါတို့သိတာကြီးကငါသိတာကြီးကပေါ့နော်အမှားကြီးပဲဒီခန္ဓာရှိမှဝေဒနာရှိတာမဟုတ်ဘူးပေါ့ဒါနဲ့ပဲကျွန်တော်မနေ့ကဆရာအောင်မြင်လိုက်တယ်ဆရာဟိုဝေဒနာဆိုတာကကျွန်တော်တို့မွေးကနေရဆရာအတူတူပါလာတာပေါ့နော်လို့ဘာလို့ဆိုတော့ဆရာလည်းရှင်းပြပါတယ်ဟုတ်လားမွေးလာပြီးတော့ဒီဟိုငိုလိုက်တယ်အဲငိုလိုက်တာလည်းဒါဝေဒနာပဲလိုချင်တယ်ဟိုလိုချင်တယ်အဲနိုးတော့လာရပြီဆိုရင်ငြိမ်သွားတယ်အတုခဝေဒနာဖြစ်သွားပြီအဲ့တော့ဒီမွေးခြင်းနဲ့တည်ဆုံးခြင်းကကာလတစ်ခုလုံးမှာဝေဒနာတွေနဲ့နေရတာဆိုတာလေးတော့ဒါမင်းကဆရာဦးစင်ဟောတင်မေးလို့ကျွန်တော်ဒါကြီးကိုကျွန်တော်ရေတော့အတိခဲ့တာမှားခဲ့ပါလားဆိုတာတော့ကိုယ်ကိုယ်ပြပြတိခဲ့ပါတယ်ဆရာတကယ်တော့လေဒီဝေဒနာဆိုတာကျွန်တော်နန္တရားလေးပေါ့နော်ဆရာဟိုကောင်းတာလေးခံစားမယ်ဆိုရင်လည်းဒုက္ခဝေဒနာမကြိုက်တာလေးကိုခံစားမယ်ဆိုရင်လည်းဒါကတော့ဒုက္ခဝေဒနာပေါ့နော်အဲ့တော့ဒုက္ခဝေဒနာဘာမှမသိဘူးဆိုရင်ဒါဒီကျွန်တော်တို့ဥပ္ပကဝေဒနာဖြစ်တယ်ဆိုတာလည်းသိလိုက်ရပါတယ်ကျွန်တော်ကပေါ့နော်ဟိုမြန်မာဆိုမြန်မာဘလုံးပွဲတွေဆိုကျွန်တော်အားပေးတယ်တခြားဘလုံးပွဲကျွန်တော်နားလည်းမလည်ဘူးမြန်မာဘလုံးပွဲလည်းနားမလည်ဘူးဗမာအသင်းကံပြီဆိုရင်ကျွန်တော်အားပေးတာအဲ့လိုအားပေးပြီဟောလာဟိုတနေ့ကအလားအစံဖိုးတယ်ဆိုရင်အားပေးပြီအဲ့ဒီမှာမြမတဲ့နိုင်မျိုးဆိုရင်ဒါစိတ်ထဲမှာလေးဒါပျော်ပြီးနေတာအဲ့တော့လေဒုက္ခဝေဒနာမသိဘူးအရှုံးမိဆိုရင်တော့ဆရာကြီးအနေနဲ့တော့အဲ့လိုလည်းများတော့ဘူးဟိုထိုင်လို့လည်းမကောင်းတော့ဘူးဘာလို့လဲလောမသိဘူးစိတ်ထဲကိုအခုကအမြဲဒေါကန်နေတာအဲဘာဖြစ်နေလဲကိုမသိဘူးအရုံကတော့ဒါငါဒေါကန်နေတာပဲငါ့ကိုလာပြောမြမတဲ့ဆိုရင်ငါရှုံးတယ်ဆိုတော့ပုံစံမျိုးဖြစ်နေတာဟောတကယ်တမ်းကျတော့မြမတဲ့ရှုံးတယ်ဆိုတာကြီးကလားပြည့်ညက်ချက်ပေါ့ပြည့်ညက်ချက်ကြီးပဲမြမတဲ့ရှုံးတာပြည့်ညက်ဒါပေမဲ့ဝေဒနာကတကယ်တမ်းကျတော့ကိုကခံစားနေတာဒီဒုက္ခဝေဒနာကိုကခံစားနေရဆုံးသွားရင်တော့ဒါဒုက္ခဝေဒနာဒါတွေကိုကိုကဒီတိလေးကပ်ပြီးဒါတွေကိုနောက်ပိုင်းဆိုရင်တော့ဆရာရဲ့ကျွန်တော်တို့ဒါကြည့်ရမှာပေါ့တခုဖြစ်လာပြီဆိုရင်ဒါနောက်ကဗမာသင်ရှုံရှုံတိုင်းတိုင်းဒါဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာဖြစ်တော့မှာငါသိပြီဆိုတာအဲ့လိုခံစားမိသွားတာပေါ့ဆရာ
ล่ะแล้วที่มาส่วนเนาะเสียจนว่าดีป่ะเนาะโรงงานตัวตัวดีไซน์นี่ลุกอันนี่ล่ะป่ะดีเทลนี่ตะกูเฉยๆเลยผิดนี่တော့จนเราดีไซน์ผมก็ละยังรอဒီဘက်ကဒီဇိုင်းဆရာကြီးမပြီးဆိုတော့အဲ့မှာကွာအဲ့မှာဟိုဒုက္ခပေါ့ဆရာဒုက္ခဝေဒနာလေးခံစားမိတာပေါ့ဟိုဒီကြမှာလောနေကြတာပေါ့ဒါပေမဲ့မနေ့ကပဲဒါလုံတဲ့ကြောက်ရဲ့အကူညီနဲ့ပဲဒီနေ့မနေ့ဒီနေ့မနေ့မှာပဲဒီဇိုင်းကြီးကပြီးသွားတော့အာဟင်းဆိုတပင်းလေးချနိုင်ပြီးတော့ဟိုကိုဖြစ်ချင်တာလေးပြီးသွားတဲ့အချိန်မှာကျတော့ဆရာရဲ့ဘာဖြစ်သွားဆိုတော့ဒုက္ခဝေဒနာလေးဆရာခံစားလိုက်ရပါတယ်ဆရာအဲ့တော့ဒီတန်းမှာပဲကျွန်တော်ဒီရပိုင်းမှာပဲဆရာကျွန်တော်တရားလေးပုံနာဘူးနာပြစ်လိုက်တယ်ပေါ့ဆရာအဘာတရားလေးလဲဆိုတော့ဒီအကျိုးကြောင့်လည်းဒီမှာလာပြီးတိုက်ဆိုင်နေတော့ဒီဘုရားရှင်လက်ထက်ကပေါ့နော်ဖက်ခုနာဆိုတဲ့ယဟန်ကသူတေးအံ့ဆဲဆဲမှာခံစားနေရတဲ့အချိန်မှာပေါ့ဘုရားရှင်ကအဲ့ယဟန်ကိုဝေဒနာနဲ့ငါကွဲအောင်ဆိုပြီးတော့ဘုရားရှင်ကနေတင်ပေးလိုက်တယ်အဲ့ဒီမှာယဟန်ကဝေဒနာပေါ်တိုင်းပေါ်တိုင်းသူကဂရီလေးထားပြီးတော့ကြိတ်လိုက်တဲ့အခါငါနာနာမဟုတ်ဘူးဝေဒနာကအနတ္တသူ့သဘောသူဆောင်ပြီးတော့ဟိုပေါ့နော်ဖြစ်တဲ့ကိစ္စအဲ့လိုလေးမှတ်လိုက်တယ်မှတ်လိုက်တယ်ဒီဝေဒနာလေးဖြစ်တိုင်းဖြစ်တိုင်းဖြစ်တိုင်းသူကဟိုအရင်ကဆိုရင်အဲ့ဝေဒနာဖြစ်တိုင်းဖြစ်တိုင်းသူကပေါ့နော်အကုသို့ဖြစ်နေငါနဲ့ဆွဲပြီးတော့အခုကြတော့ဝေဒနာလေးဖြစ်တိုင်းဖြစ်တိုင်းသူကအဲ့ဒီမကုသို့ဖြစ်နေဒါကြောင့်မို့ကျွန်တော်တို့ကဒီဝေဒနာကိုအကြောင်းပြုပြီးတော့ဗောနော်ဒီဒီဟာကအဲ့ယဟန်ဒီဝေဒနာကိုအကြောင်းပြုပြီးတော့မက်ဖြစ်ပြီးတော့အဲဒီနိဗ္ဗာန်ကိုမျက်မှောက်ပြုသွားတယ်ဗောဒါကြောင့်မို့ကျွန်တော်တို့ကဝေဒနာကဝေဒနာကိုအရင်တည်လိုက်မယ်အရင်တည်ပြီးတော့သတိထားပြီးကြည့်မယ်ဆိုရင်အဲ့ညာကုသို့လေးဖြစ်ပြီးတော့အဲ့ဒီညာကုသို့ကနိဗ္ဗာန်ပို့ပါတယ်ဆိုတာလေကျွန်တော်ဆရာဒါဟိုညာနဲ့ဗောနော်ဒီပမာန်ကနေတိလိုက်တယ်ပေါ့ဆရာ။ဒါကြောင့်မို့ကျွန်တော်တို့ဒီနေစဉ်ကာလတွေမှာကောင်းတဲ့အာရုံလေးပဲပေါ်ပေါ်ဟလာမကောင်းတဲ့အာရုံလေးပဲပေါ်ပေါ်ဒါတွေကအနတ္တတွေပါလားဟိုသဘာဝတရားတွေပါလားသူ့သဘောသူဆောင်ရေးဖြစ်တာပါလားဆိုတာကိုဟိုနေစဉ်ကာလမှာတတိအသိဖြစ်နေလိုက်တတိအသိဖြစ်နေနေထိုင်ရမယ်ဆိုတာဆရာကျွန်တော်နားလည်ပြီးတော့သိရှိသွားပါတယ်ဆရာ။ဆရာရဲ့တော့ဆရာမှာအားလုံးကိုကြောက်ပါတယ်။ဝိနာပေါ့နော်ဆရာတော့ဝိနာအဲ့လောက်တင်းကိုလူတိုင်းတို့ကအကျိုးများတယ်ဒီဝိနာလေးပေါ်မှာမတူပြတော့တဘာဝတရားလေးအကြောင်းတိုက်ဆိုင်ဖြစ်တဲ့အကြောင်းကိုချုပ်တယ်ဒီဝိနာငါးငေါ့စာမဟုတ်ဘူးဆိုတော့ဒီသဘောတဘာဝလေးကိုနားလည်သွားတာနဲ့နိဗ္ဗာန်ရောက်တယ်ဆိုတော့ဒီ concept တစ်ခုကိုပထမဆုံးရောက်ကွာတဲ့အရေးကြီးပါတယ်အဲ့တော့ကျွန်တော်သင်တဲ့အခါမှာဟိုဘယ် level ပေါ့နော်သူတို့ဘယ်လိုရလဲဘယ်လောက်ရလဲတော့ဘယ် level ထိသင်မလဲဆိုတာဒါလေးတွေကအရေးကြီးပါတယ်အဲဒါကြောင့်မလို့ဟုတ်ပါရဲ့ဝမ်းသာပါတယ်ကဲနောက်တစ်ယောက်ပြောပါဦးကဲနောက်တစ်ယောက်က0 room number 046 matatatthi ဆွေးနွေးပြီးပါမတတတိဘာဆရာသမားများအားလုံးဓမ္မမေတ္တာများအားလုံးမင်္ဂလာပါရှင်ညတော့ရေကိုဟမ်တန်ပိတ်နေတယ်တန်တိုးနေတယ်မတတိအတန်ဟုတ်ကနာလေးရှင်အတန်ပြရပဲထည့်တယ်ဟုတ်ဈာလာမသိဆရာကြိုက်လားရှင်နည်းနည်းတော့တူသေးတယ်ရတယ်ပါဟုတ်ဆရာဟုတ်ရောက်ပြရဟုတ်ဆရာဟုတ်ဟုတ်တမီးကတော့046တသက်ကြီးဖြစ်ပါတယ်ရှင်တမီးရဲ့ group leader ဆရာမကတော့ဒေါက်တာခင်နီဖြစ်ပါတယ်ဘယ်ကမှဆုံးပြောပါစေနဲ့ဟာတော့ဒီ audio ဒီဓမ္မလန်းနဲ့မိတ်ဆက်ပေးရတော့အန်ဒီတော်ဆန်းမြားပါအန်ဒီတော်ဆန်းမြားကနေပြောတမီးအိုးဆရာကြီးရဲ့ဒီတရားတွေကိုပေါ့နော်နားထောင်ပြန်သူကမိတ်ဆက်ပေးတော့တမီးနားထောင်ပြတယ်နားထောင်ပြတဲ့အချိန်မှာတမီးဒီပေါ့နော်เสียอีตะคามะตะมี้ไม่จ้าพูดได้อ่ะดิปฐมะตะมี้မျိုးဖြစ်လားจ้าพูดได้ဟိုဗောမိဘတင်ပေးတယ်ဘုရားရှင်ကိုတာဘုရားဆာရွတ်တာလောက်ပဲตะมี้တည်ရယ်တရားကြောက်တယ်ตะมี้อ่ะတိတ်ပြီးဥပဒနာကိုမလုပ်ဖြစ်ဘူးတရားပဲနိုင်တော့ထိုင်နေဒါပေမဲ့ဝင်လေထွက်လေရှုတာကိုပဲတည်တယ်ကျွန်တော်ကြောက်တော့ဘာမှမတည်ခဲ့ဘူးเสียอีတို့တရားတွေကိုနားနေပြီးတော့ဟိုဒီ level 2ကိုตะมี้တက်လိုက်တဲ့အချိန်မှာမှအာဒီပြည့်ညက်တို့ paramat တို့အနတ္တတို့အကုန်လုံးကိုတည်ခဲ့ရတာပါရှင်အဲပြောရလဲဗောနော်ตะมี้အဲ့လိုတည်ခဲ့တဲ့အချိန်ကျမှဩဒီဘောနော်ဟိုဘာပေါ့ဒီကဘာလေးဖြစ်ဖြစ်ဆင်ကျင်လိုက်ပြီးတတိလေးနဲ့ဆင်ကျင်ရမယ်ဆိုတာလေးကိုလည်းသိခဲ့ပါတယ်ဆရာကြီးကပြောခဲ့တယ်ဆရာကြီးပြောနေတယ်ဘောနော်တတိလေးကိုတတိလေးကက်ဆိုတော့အဲ့ဒီခါလေးကိုလည်းအမြဲတမ်းတတိလေးကိုဆင်ပြီးပါတယ်ဆရာကြီးအာပြီးတော့လည်းဟိုဘောနော်အခုမနေ့ကဆရာကြီးဥစဉ်ရောတင်တဲ့ဒီချမ်းသာဆင်းရဲကိုလည်းဘောနော်ဆိုဆင်းရဲဝေဒနာဆင်းရဲချမ်းသာဝေဒနာကိုလည်းဝေဒနာမှာဆိုလို့ရှိရင်တမီးတီးခဲ့တာဘောနော်ဒီဟိုဘောကိုလိုချင်တာရှိလို့ရှိရင်အဲချမ်းသာတဲ့ကိုလိုချင်တာကိုရခဲ့ရင်ချမ်းသာတဲ့ဒုက္ခဝေဒနာကိုရမယ်အဲကိုလိုချင်တာကိုမရတဲ့အချိန်မှာဆင်းရဲတဲ့ဒုက္ခဝေဒနာကိုဖြစ်တယ်အဲကိုလိုချင်မှုလိုချင်မှုမရှိတဲ့အာယုံဖြစ်နေရင်ဥပက္ခဝေဒနာဖြစ်တယ်ဗောအဲပြီးတော့ခါကြတော့တမီးကဟိုပြောနေတဲ့ဟိုပေါ့အရင်ပတ်လင်းကပဲတမီးတော်လေးဟိုဟာဖြစ်ခဲ့ပါတယ်ပြဿနာလေး
ตลอดที่เจ็บที่เขวายบ่เนาะไอ้เชิงนัวเลยไอ้เชิงนัวแต่มีแต่ยาร้อนนานเลยทำไมแต่เพื่อนลูกอาจจะรอกูมาเก้าหน้ามาห้องมันมานานเลยพี่เอาเลยเข้ามากูว่ากูมาห้องเดียวกันจะทอดได้ยังไม่ใช่เด็กบ่ใช่ทอดได้ยังไม่ใช่เด็กกันจะรอเอ้าทำมาเราสิ่งก็เราทอดได้พี่ตัวเลยพี่จะมาเปลี่ยนพี่เอางาที่ลีเนสิ่งจะไม่ทอดได้พี่ลูกสิ่งกิลิตาพี่เด็กบ่เนาะกิลิตาพี่ลูกสิ่งงานี่บ่เงี้ยยังไม่กิเลสามันพี่เองอ่ะในเป็นยังไม่กูว่าในเป็นกูรู้จริงเนี่ยป่ะเนาะยิ่งว่าในเป็นส่วนอะไรพามันเนาะในเป็นส่วนเรามีบ้านที่ไหนมีโอกาสได้มีเป็นไม่ดีเลยใช่พี่เราไม่ต้องมีกูดีกิเลสามันยิ่งตัวเองเราบ้าเราทำมาหายิ่งกิเลสามันยิ่งตัวเองแต่ในเป็นยังได้ป่ะอะไรเราต้องมียังใจบ้านเลยไอ้จังมึงกูมีเรื่องสิ่งจริงเนี่ยต้องมีตะคุกุโดดตาลีต้องมีโดดตาจีบาร์เลยโดดตาจีเจ้าจ้าร้อตะคุกุสูรุสิ่งสิ่งไม่ใช่ไหนโดดตาเย็นพี่เจ้าจ้าร้อโดดตาพี่พี่เจ้าพี่มุมเย็นนี่อะคุจ้าร้อตัวโดดลีเช่นชงไหนเนี่ยตัวโดดลีตะคุกุสูรุสิ่งกูกูกูอ๋องาบาลูกกิริตาพี่เอาลงนี่รอมาเลยกิริตาพี่เอามาพี่เอานี่รอบ่าวจีเย็นนี่พี่เจ้าพี่ต้องมาลีพี่เจ้าส่วนนั้นกิริตาลีพี่เมย์ตุ้มยาวโดดตาพี่เจ้าส่วนนั้นโดดตาพี่เรากูกูกูกิริตาพี่เจ้าบอกกิริตาพี่เจ้าสูรุสิ่งอังงาเออมาเก้าบ่เรากิริตามาพี่เอาพามาอุปยตนาปัญญาสุเลมาพี่เอารอพามากูว่ามาพี่เรากูกูที่ไหนนัวเลยบ่แต่ที่ลีเนี่ยตัวเราแดนสุที่ลีเนี่ยที่ไหนนัวบ้านเลยสิไอจอมลูกคุณลุงติ้งจ้าจะตัดไปเลยเสียเงินดีกว่าเสียสมามยาลงเจ้าสมยาจะมาเลยสิตอนนี้อ๋อตะคุ่งเราเสียเสียอยู่ตอนนี้ตะคุ่งเรามีจะมาเลยสิไม่ว่าไม่ว่าเออมาเลยสิอะไรกันคุณพี่ยาเตียหรือบอกพี่ยาเตียยินว่าตอนนี้เป็นต้นอะไรมันเล่ากูแต่ไม่พี่ยาเตียโหเล่าเด็ดเล่าบอกเลยตอนนี้ใส่ลิ้นคู่คนไล่เดชิมาใส่ยางหัวไม่ยางหัวไม่ใช่พี่เดชิมาตอนนี้พี่ยาโอ้เล่าเด็ดบอกพี่ยาตอนโดยเจริญอะไรพี่ยาว่าเลยยาสาหูยาหยุดเด็ดไอ้ลูกว่าบริษัทสิทธิ์เองทำไมไอ้ลูกยามยาเราไม่เอาเลยทำไมมาบริษัทเราเลยจ้าโอ้เจ้าหน้าดีเนี่ยมาเก้ามือยาว่าบอกตะคุกุลูกมาเก้าหน้าดีพี่ล่ะทำไมสิทธิ์มาเราไอ้ลูกโอ้งาพยาธิยาลูกลูกยังบอกว่าไอ้ลูกมีพี่ตาลาบไอ้ลูกมุทิลูกว่าอ่ะเสียอีกเนี่ยเราทำไมอยู่ไอ้ลูกเราพบปะแต่ว่าว่าที่ยาลูกอ่ะชินเนี่ยว่าเว้ยเก้าหน้าเลยเก้าหน้าจูบีได้มาเก้าหน้าเลยมาเก้าหน้าจูบีအတိတ်ကမကောင်းတာအကျိုးပေးခြင်းရောက်လာအကျိုးပေးတယ်အဲဒါနဲ့ကိုကအခုတရားလေးလုပ်နေတဲ့အတွက်ဒါထောက်ရတရားလေးရသေးတယ်ဘုရားရှင်ဒီတဲ့ကိုစိုးသွားနိုင်တယ်ပေါ့နော်အဲဆရာကနော်အဲအဲ့လိုပါအဲ့တော့ထန်းလေးကြွေကြိုက်ခြင်းနဲ့ထန်းလေးကြွေကြိုက်ပေါ့နော်ခြင်းနဲ့ကဲဆိုခြင်းနဲ့လို့ထန်းလေးကြွေရတာပေါ့ဘုရားဒီတရားလေးလုပ်နေအကြောင်းတိုက်ဆိုင်တော့ဒါတွေဖြစ်နေတာပေါ့ဘုရားဘယ်ရောက်တော့တမန်မဲစတဲ့ရင်ကောင်းတာလုပ်ရင်ကောင်းတာပဲဖြစ်တယ်မကောင်းတာလုပ်လို့မကောင်းတာဒါပေမဲ့ဒီမကောင်းတာလုပ်ခဲ့တာအတိတ်ကလုပ်ခဲ့တာအတိတ်ကလုပ်ခဲ့တော့ကိုအကျိုးပေးခွင့်သူရတာကျုပ်ပြခုညာဘယ်နဲ့ကံကောင်းတာကိုတရားလေးနဲ့လုပ်နေတဲ့အတွက်အများကြီးသက်သာတယ်တရားလေးနဲ့ပရိစိတ်တန်နဲ့ဆိုင်အဲ့မကောင်းတာတွေဖြစ်နေရွတွေးဒေါသဖြစ်တာပုံဆိုးတယ်အဲ့တော့အဲ့ရလေးလေးတွေးဒေါသဖြစ်မဲ့ဆာဟလာဘုရားလေးရှိခိုးတဲ့ပရိလေးစိတ်နေမဲ့ဆိုကို့မှာအများကြီးသက်သာခွင့်နေရမယ်ဒီကုသိုလ်နဲ့အကုသိုလ်ကိုပယ်ချတာပါပဲပေါ့နော်ဒီလိုလေးနားလည်သွားမှာနော်ဟုတ်ပါပြီဒီကညာကြည့်မှာလေးဟုတ်ပါပြီအဲ now တယောက်က050ဒေါသမြဆွနေလို့ရပါပြီဒေါသမြပါสามยามงลาวาชิมาบ่าโอเค050ดอสามยาบ่าจ้าล่ะมดิจ้าบ่าเด้จ้าบ่าเด้เปียวบ่าโอเคจม้าซินเยชั้นนาสรเอาจม้าจ้าไล่ได้คํามาลักษณะนี้อายชื่อพี่รอป่ายใส่มุฤมาเราปี้เมียนพี่รอชั้นนาเลยซินเยเลยสรยปัสสันไม่ชื่อวูเต้เน่หนีเด้เออลำเมมาณีเลยซินเยเลยดีโลเว้ยปี้หนีไงล่ะดาเนี่ยมะเนี่ยตื่นไล่ได้คําเนาะจ้ามาซินเยเลยช้ําตาเลยสรเวทนาเลยโหลตีเลยอ่ะไอ้นี่คํามาจม้าอ่ะกูเปลี่ยนพี่แล้วบ่ซินเจินมิดาบ่มะเนี่ยกะตรงอ่ะဆိုเลยရှင်จม้ารู้อ่ะอสีเวทวาจําเลยบ่ไอ้นี่โหลอสีเวทวาတော့มั้ยဆိုရင်บ่จม้ามะเนี่ยสาไม่ซ้าจินเนาะกูดาเนี่ยมะเนี่ยสาซ้าผู้ด้วยขอได้คํามาแกทมิ้นซ้าก้านဝင်ไล่ได้คําทมิ้นซะบวยบ่มาจม้าตู่วูจอเลเล่เมียนเน่นาวพี่รอวะข้าวจอเลเล่เมียนเน่นาวพี่รอตะคาตู่วูนวยเลเล่เมียนเน่มုံยาบัวปู่ท้าเร่มုံยิงจินเลเล่เมียนเน่ขาจ้ารอจม้าปี้ซုံนี่เร่ขาจ้ารอซ้าไล่เดไอ้ขามาซ้าก้าวเน่ดาโซยิงช้ําตาเร่
ทุกขเวทนาเลยขันษาเลยอ่ะไอ้นี่เฉยมาเว้ยจอกแค่เนี่ยตั้วพี่แล้วไก่หนีตัวไอ้นี่คามาทุกขเวทนาเลยอ่ะพี่แล้วซินเยะดุขขเวทนาเลยโหยောက်ตัวไอ้นี่โหลสุรุษิญบ่จม้าโกโกกูซินซ้ามีอ๋อคุณน่ะตรงอ่ะတော့ทุกขเวทนาเลยဖြစ်နေအခုပဲချက်ချင်းဒုက္ခဝေဒနာလေးဖြစ်တယ်ဒါအခိုက်အခိုက်ဖြစ်နေတဲ့ဝေဒနာဟာခံစားမှုပဲဆိုတော့ကျွန်မသိသွားတယ်အဲ့ဒီလိုဆိုရင်စိရတာချမ်းသာတာဟာလေပုဂ္ဂိုလ်ပေါ်မှာမူမတည်ဘူးဆိုတာကိုလေသတိပြုမိသွားတယ်ဒီတိုးဝန်းလေးရဲ့ပြည့်စုံနေတဲ့အာယုံလေးကိုမြင်လိုက်လို့ကျွန်မစားကောင်းတယ်ဆိုပြီးတော့ဝေဒနာကနေလောဘနဲ့တင်ပိုက်လိုက်တယ်ကြောက်ခဲနဲ့ဝါမိလို့ဒီအာယုံကြောင့်เวทนาดอดาဖြစ်တယ်ဒါဆိုရင်ကျမတို့ဟာခံစားအာယုံကြောင့်ခံစားမှုဝေဒနာတွေဖြစ်သွားတာတကယ်ကြတော့အရမဏပစ္စည်းရောပဲအာယုံကအကြောင်းဝေဒနာအကျိုးမိမိအလိုတိုင်းမဖြစ်ဘူးဝေဒနာရဲ့သဘာဝဟာအကြောင်းတိုက်ဆိုင်ရင်ဖြစ်တယ်အကြောင်းကင်းရင်ချုပ်တယ်သူသဘောသူဆောင်ပြီးတော့ကျမတို့ဟာအကြောင်းအကျိုးနဲ့ဖြစ်ပေါ်ချုပ်ပြောင်းနေတယ်ပိုင်လို့မရတဲ့အနတ္တဆိုတာသတိမြုပ်เสียอี้ตินหาเรชีสိတ်นอกสိတ်ปิสุบปันเต่เเม่ตรีปิ้วบ่ဆိုလို့ရှင်ကျမတို့ရှစ်စိတ်မှာဖြစ်တဲ့เวทนาလေးဟာတကယ်ကြတော့သဘာဝတရားปรมัตถ์ပါသူ့မှာကုသိုလ်လည်းမရှိဘူးအကုသိုလ်လည်းမရှိဘူးနောက်စိတ်မှာဖြစ်တဲ့ဒီတဏှာနေပြီးတော့ပဲကြိုက်တယ်မကြိုက်တယ်ဆိုတာကျမတို့ဟာခံစားတာအဲ့ဒါလေးကိုပဲရှစ်စိတ်မှာဖြစ်နေတဲ့เวทนาလေးကိုသာပစ္စုပန်တဲ့တယ်မှာသတိနဲ့ရှုလိုက်မယ်ဆိုလို့ရှိရင်ကျမတို့ကကိလေသာဆိုတဲ့တဏှာနေပြီးတော့ကြိုက်တယ်မကြိုက်ဘူးဆိုတာကိုဝေဒနာရဲ့အကြောင်းရင်းအမှန်ကိုတင်္ဂါတမာတင်္ဂါပဖြစ်ပြီးတော့တမာဒိဋ္ဌိဖြစ်သွားဒါဆိုရင်ကျမတို့ကမောဟနေပြီးတော့အာမောဟဖြစ်မယ်အာမောဟဖြစ်မယ်ဆိုရင်ဉာဏ်ကုသိုလ်ဖြစ်ပြီးတော့လောဘလည်းငြိမ်းဒေါသလည်းငြိမ်းပြီးတော့နိဗ္ဗာန်ကိုချိန်ဆက်နိုင်ကျမတို့မှာဝိပါကဝေကဝေဒနာဆိုတာရှိနေမှာပဲဒီဝေဒနာရဲ့အကျိုးကိုအကြောင်းဖြစ်တဲ့ဒီတဏှာသာကျမတို့မဖြစ်တော့ဘူးဆိုရင်အကြောင်းကအကျိုးအကျိုးကနေအကြောင်းဒါတွေကဝိပါကဝိတ္တိမလဲတော့ပဲနဲ့ကျမတို့က32ပုံထောင်ကနေလွတ်ပြီးတော့အာနိဗ္ဗာန်ကိုချိန်ဆက်နိုင်မယ်လို့လဲကျမကနှလုံးသွင်းမိသွားပါတယ်အဓိကကတော့ဆရာကြီးခဏခဏပြောတယ်ကျမတို့ကဓမ္မတဲ့ကိုဘဝကမသွားနိုင်နေနဲ့ဘဝထဲမှာဓမ္မနဲ့နေနိုင်အောင်သင်ပေးတယ်ဆရာကြီးနဲ့ဆရာဆရာမများကိုလည်းကျေးဇူးတင်ပါတယ်ဘာလို့ဝန်တာပါလဲဘာပဲတူရောလူဝိနာလေးတစ်ခုပဲပါလောဘဒေါသမောဟငြိမ်းတဲ့ရှင်းစိတ်နောက်စိတ်လို့နေပေါ့နော်အဲသဘောပေါက်တာဆရာတော့ဝန်တာတစ်ထည့်လည်းမရှိဘူးစဉ်းစားလည်းမရှိလောကတမတ်ချက်ပြညာနေတာတစ်ထည့်စဉ်းစားလို့တမတ်တယ်အမှန်တော့ချမ်းသာတဲ့ယုံနာဖြစ်နေတဲ့အခိုက်ကိုလည်းတတိပဲစင်ရတဲ့ယုံနာဖြစ်နေတဲ့အခိုက်ဘလူဖြစ်ဖြစ်စင်ရသားပဲအဲ့တော့ချမ်းသာစင်ရဆိုပြညတ်တယ်တကယ်ရှိတာပါပဲရဝေဒနာပဲရတယ်ဒီလိုလေးနားတယ်သွားရင်အဲဝေဒနာပေါ်မှာဝိဇ္ဇာပဲတဏှာချုပ်နော်ဝေဒနာဘောကဝိဇ္ဇာပဲလိုက်တာနဲ့ဝေဒနာနဲ့ပတ်သက်တဲ့တဏှာချုပ်နဲ့နိဗ္ဗာန်ရောက်တာနော်ဘုရားကြီးကျေးဇူးတင်ပါတယ်ကဲနောက်တစ်ယောက်ပြောပါဦးအဲနောက်ဆုံးတစ်ယောက်အနေနဲ့053 Machery ကိုဆွေးနွေးပေးဖို့ဖိတ်ခေါ်ပါတယ် Machery ကိုဆရာကြီးမင်္ဂလာပါရှင်ဆရာဦးစင်ရောတင်ပေးလိုက်တယ်ဆင်းရဲချမ်းသာဝေဒနာဆိုလေးမှာဆိုရင်ပြန်ပြီးတော့တဲနဲ့တိုက်တယ်ဆိုတဲ့ဥပမာလေးကိုအတိတ်ကိုတင်ညာလေးပေါ်သွားတဲ့အခါမှာအရင်တော့ကဆိုရင်ဆရာဦးစင်ရောတဲလို့ပြောရင်ကျွန်တော်တို့မှာရှေးတိုက်ကြီးမိုးရေတွေယူပါတယ်တကယ်ကိုအဲ့ဒီရဲ့ဟာလေးကအကြောင်းအာယုံလေးပေါ့အဲ့ဒီပေါ်မှာဟိုမှာကျွန်တော်တို့ကမိုးရွာတဲ့အခါမှာပစ္စည်းတွေကိုရွှေရပြီးွားတဲ့အခါမှာကိုမပေါ်တဲ့ဒုက္ခဝေဒနာကကိုမပဲဖြစ်တာဆိုတာလေးတွေကိုအခုဒီသင်ကြားမှုလေးတွေမှာလည်းသိခဲ့ရပါတယ်အခုလည်းအဲ့ဒီဟာမရှိဘဲနဲ့တိုက်ကားဆိုပြီးတော့ဖြစ်တော့လဲဒါလည်းအာယုံပဲအဲ့ဒီပေါ်မှာပဲကျွန်တော်တို့ဒီလည်းချမ်းသာမှုဆိုတဲ့ဝေဒနာဆိုပြီးတော့အာယုံကအကြောင်းပြုပြီးမှခံစားမှုလေးတွေကကျွန်တော်တို့တွေကဖြစ်ပေါ်ခဲ့ရပါတယ်အဲ့လိုပဲဆင်းရဲချမ်းသာဆိုတဲ့သဘောတရားလေးတွေကိုနားလည်ပြီးဝေဒနာတဘာဝတရားလို့တီးခဲ့ရတယ်။ဒီဝေဒနာလေးဒီကျွန်တော်တို့ဒီယုံနံပေါ်မှာပဲသူကအခုကျွန်တော်ဒီလိုအချိန်ဆိုရင်ဘိုက်ကတအားနာပါတယ်။အဲ့လိုမျိုးဆိုရင်ကိုက
อะดิปอมาอายุงเล่ไซบีดีขณะโกปอมาเว้ปออ๋อเวทนากตูตะบอเนี่ยตูดีปอมาเว้ผ่องเพียงနေတယ်ဓာလေးပါးတွေမညင်မြူလေးတွေကိုပဲကိုကနှလုံးไซပြီးသဘောပေါက်အောင်နားလည်ရင်းနဲ့ဆရာပြောတဲ့ခံစားမှုလေးတွေဒီအော်ဒုက္ခဝေဒနာလေးရလဲအကြောင်းတိုက်ဆိုင်အာယုံကောင်းနဲ့တွေးတော့လဲဖြစ်သွားတယ်အာယုံကောင်းနဲ့ဆိုရင်ဒုက္ခဝေဒနာလေးဖြစ်ပြီးအာယုံဆိုးနဲ့ဆိုရင်ဒုက္ခဝေဒနာလေးဒီကိုကိုကိုပဲပြန်ပြန်ပြီးကြီးရပါတယ်အဲ့ဒါကြောင့်မို့ဒီဝေဒနာလေးတစ်ခုတိတာလေးနဲ့ကိုကအော်ဆရာတင်ပေးလိုက်ခဲ့လိုက်တဲ့ဝိနိဗ္ဗာန်နဲ့စိတ်ချက်စိတ်ချိတ်ဆက်တတ်တယ်ဆိုတဲ့ဝေဒနာကိုလည်းတည်တယ်ဝေဒနာဖြစ်ကြောင်းကိုတည်တယ်ဝေဒနာချုပ်ရာဝေဒနာချုပ်ရာအကျင့်တွေကိုတိလာတဲ့အတွက်အတိမှန်ပြီးတော့မောဟကင်းပြီးအာမောဟဆိုတဲ့နိဗ္ဗာန်နဲ့ချိန်ဆက်မိတာကိုလည်းအခုသဘောပေါက်တာပါရှင်ယေရှုအများကြီးတင်ပါတယ်ဏိဂုံးချုပ်ပါတယ်ရှင်ပါပြီအဲ့တော့ဒီခန္ဓာ၅ပါးပေါ့နော်ဒါဆိုပြည့်စုံသွားပါပြီဆရာတို့ရုပ်အကြောင်းနဲ့ဓာတ်ကြီးလေးပါသင်ခဲ့ပြီပြီဟဲ့လားအခုဒါဝေဒနာသင်နေတင်ညာလည်းသင်ပြီပြီသင်္ခါရဆိုစေနာနဲ့တင်ပြီးခဲ့ဝิญဉဉ်နဲ့ရှိစိတ်နောက်စိတ်တွေတင်ပြီးတဲ့အတွက်ခန္ဓာ၅ပါးပြည့်သွားပြီအဲ့တော့ဒီခန္ဓာ၅ပါးလည်းရုပ်ရဲ့ဝေဒနာတင်ညာသင်္ခါရဝิญဉဉ်သင်္ခါရဆိုစေနာကိုပြောတာစေနာဝิญဉဉ်ဆိုရကျွန်တော်တို့ပုဂ္ဂိုလ်တ attva မဟုတ်ဘူးဒီခန္ဓာ၅ပါးအစုပေါင်းမဲ့အလုံးလုံးတွေဒီခန္ဓာ၅ပါးအစုပေါင်းမဲ့လုံးလုံးတွေဟာပုဂ္ဂိုလ်တ attva လို့ခေါ်တာကားမရှိဘူးအင်ဂျင်ရဲ့ဘိန်းရဲ့ထိုင်ကုန်ရဲ့ကားဘော်ဒီဒီအစုပေါင်းကြီးတွားလာလို့ရှမ်းနေရပဲကားလို့ခေါ်လိုက်တာသင်္ပင်ဆိုမရှိဘူးဒီလေအကိုင်းနေခက်တဲ့ရွက်တဲ့အစုပေါင်းတော့ပါတစ်ပင်ဒါဒီခန္ဓာ၅ပါးအစုပေါင်းပဲပါတော့ပုဂ္ဂိုလ်တ attva လို့ဒီလိုလေးဖြည်းဖြည်းနားလည်သွားပါနော်ဟုတ်ပါပြီဒါကြောင့်မလို့ဒါကွဲနေကနေဝါဝင်ဆွေးနွေးပြည့်တယ်ကျေးဇူးတင်ပါတယ်အဲ့တော့နောက်ထပ်ဆွေးနွေးမဲ့နေ့လည်းဖိတ်ခေါ်ပြီးတော့အဲဒီကျွန်တော်တို့ထဲကနေပြီးတော့ဆရာကိုစင်အောင်ဆရာမကြီးတော်တည်တည်တို့နဲ့ကျန်တဲ့ဆရာဆရာမတွေကဝါဝင်ဆွေးနွေးပေးပါလိမ့်မယ်နော်ဆရာကိစ္စတွေတခုရှိလို့ဘက်တွေဆက်လက်ပြီးဆွေးနွေးပေးကြပါလို့ဒေတာရခံပါတယ်အားလုံးကိုကျေးဇူးတင်ပါတယ်โอเคကျေးဇူးပါဆရာကျေးဇူးတင်ပါတယ်ဆရာတရားလေးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆရာကျွန်တော်တို့ဒီ Q&A session ကို6နာရီခန့်ပေါ့เนาะကျွန်တော်နိုင်ွက်ကြော်ကြော်လေးအချိန်ရပါတယ်အဲ့တော့ပါဝင်ဆွေးနွေးလူတွေ raise hand လုပ်ပေးပါကျွန်တော်ဆရာဦးစင်ရောတို့เนาะဆရာကိုကျော်ဦးတို့မမဒီတို့အားလုံးဖြေချပေးပါမယ်နောက်တခြားဆရာဆရာမတွေလည်းဝင်ဖြေလို့ရပါတယ်မချူလို့ပါတော့เนาะအဲ့တော့လက်လေးထောင်ပြီးတော့ဆွေးနွေးပေးပါလောဇယ်โอเคရူနံပါတ် 047 မကျော်ကျော်ဆွေဆွေးနွေးပေးပါโอเคမင်္ဂလာပါရှင်ဆရာကြီးရှင်ဒီလိုဘယ်တော့မှဆွေးနွေးမှာမဟုတ်ဘူးဆရာကြီးနေတကွာဆရာကြာရင်တို့ကဆရာဆရာမများနေတို့ကဓမ္မမိတ်ဆွေများမင်္ဂလာပါရှင်ကြားလားမသိဘူးရှင်ကြားပါတယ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 ်ဟုတ်ပါတယ်ဝေဒနာနဲ့ပတ်သက်ပြီးတော့ဗောနော်ဆင်ញင်မိတာလေးတွေကတော့ဟိုမနဲ့စာလုံးမလို့ဗောနော်စားတော့6ချမ်းနေထားတဲ့အဲ့ pantry တဲကိုဝင်လိုက်တယ်ဝင်တော့ခါကျတော့ဟိုဘွားဗောနော်မနဲ့စာဘာလို့စားရင်ကောင်းမလဲဆိုပြီးတော့မှအဲ့မျက်စိနဲ့ဗောနော်ဟိုရွေးဒီရွေးရွေးနေတာဗောနော်ရွေးတော့ခါကျတော့ဘာလို့သွားပြီးတော့တတိထားလိုက်နေလဲဆိုတော့အော်ငါဝေဒနာလေးတွေပေါ့နော်ဟိုကြိုက်ချင်းမကြိုက်ချင်းအဲ့ပေါ့နော်အဲ့လေးကိုရွေးနေပါလားဝေဒနာတွေရွေးနေပါလားဆိုတာအဲ့လေးသတိထားလိုက်မိတာတခုပေါ့နော်အဲ့ဒါနဲ့ပြီးတော့ခါကြတော့ pantry ကနေပြီးတော့မှဂျုံမုံကိုထုတ်ပြီးတော့ရေခဲတစ်တာတွေကကြက်ဥရဲ့ကြက်သားရဲ့ကိုထုတ်ပြီးတော့ခါကြတော့ခနုံထုတ်လုပ်လိုက်တယ်ပေါ့နော်ခနုံထုတ်လုပ်ပြီးတော့ခါကြတော့ဟိုမနက်စာစားမလို့ပေါ့နော်အဲ့မနေ့ကလှုပ်ထားတဲ့အီချာကွေးရဲ့မလိုက်ရဲ့ပြန်ထုတ်ပြီးတော့ခါကြတော့နှွေးလိုက်တယ်နှွေးပြီးတော့ခါကျလက်ဖေးချော်လိုက်တယ်ချော်ပြီးတော့ခါကျတော့အဲ့လက်ဖေးတွေဝမလိုင်းလေးထည့်လိုက်တယ်ထည့်ပြီးတော့အဲ့ခနုံတုံးနေပေါ့နော်မနေ့စာစားမယ်ဆိုတော့အဲ့ကိုကြိုက်တာတွေကြီးပဲဆိုတော့အလုံးကတတရရဖြစ်နေတာပေါ့နော်အဲ့ဒါအာယုံကောင်းနဲ့တွေ့တော့ခါကျတော့ဒုက္ခဝေဒနာတွေလောဘတွေဖြစ်မှန်တတိထားလိုက်မိတယ်ပေါ့နော်အဲ့ဒါတခုညနေပိုင်းရောက်တော့ခါကျတော့မိုးရင်းကချက်တယ်ကျွန်တော်ကလည်းမန်လေးသူဆိုတော့မိုးရင်းကမကြိုက်ဘူးမကြိုက်ပေမဲ့လည်းအော်ကိုကလည်းထပ်ပြီးတော့မလုံနိုင်တဲ့အတွက်အဲ့မိုးရင်းကကိုပေါ့နော်မကြိုက်ပေမဲ့လည်းအဲ့ကြိတ်မိပြီးတော့စားလိုက်တယ်ကိုမကြိုက်တာကြီးတွေစားတော့ခါကျတော့အာယုံကမကောင်းတော့ခါကျတော့ဒုက္ခဝေဒနာတွေဒေါသတွေဖြစ်တယ်ပေါ့နော်အဲ့ဒါလေးကိုသတိထားလိုက်မိတယ်တရက်ထဲမှာပဲဒုက္ခဝေဒနာလည်းဖြစ်တယ်ဒုက္ခဝေဒနာလည်းဖြစ်တယ်လို့သတိထားလိုက်မိတာပဲပါတယ်ဟိုတကယ်ပါလေဝေဒနာရဲ့သဘာဝတွေကသတိနဲ့သာအမှန်ပြီးမယ်ဆိုရင်လောဘဒေါသမောဟငြိမ်းပြီးတော့မှ
ညာဟောညင်းပြီးတော့မှညာကုသို့ဖြစ်ပြီးတော့မှအဲ့ညာကုသို့ကနိဗ္ဗာန်ကိုပို့မယ်လို့ဆင်ញင်မိပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။ဆင်းနေပေးတာကျေးဇူးတင်ပါတယ်။ညာဆောင်းစင်ရောဖြည့်ပေးလိုက်ပါဆရာ။မဟုတ်ဖြည့်စရာမလိုဘူးလေသူက။ကျွန်တော်သူပြောတာသူပြောတာနဲ့ဟိုဟောကျွန်တော်မသာဘူးကျန်တဲ့လူတွေဒုက္ခဝေနာပေါ်နေတယ်လို့ထင်တာပဲ။ကျွန်တော်တို့လည်းပါတယ်ဒီကြွေလည်းပါတယ်လက်ဖက်ရည်လည်းပါသေးတယ်မိုးခင်းအားပါကြွေလိုက်သေးတယ်ဆိုတော့ခြေစရာတော့အဲ့ဒါပါပဲခင်ဗျာကျေးဇူးတင်ပါတယ်ဟုတ်ပါအားလုံးဒုက္ခဝေဒနာနေပြီဗမာပြည်တဲ့တောင်သူကစုံနေသေးတယ်ကြက်ကြော်ဒါအတန်နဲ့ပဲဒုက္ခဟွာရနေတာပေါ့ကျေတို့စားလည်းမစားပဲနော်နောက်တရားကျွန်တော်ဖိတ်ခေါ်ပါမယ် room number 054ခင်းနှင်းကြီးပါခင်းနှင်းကြီးဆွေးနွေးလို့ရပါပြီโอเคဆရာကြီးနဲ့တမဆရာဆရာမလို့မင်္ဂလာပါရှင့်အဲမနေ့တော့ကဘောနော်ဆရာမတင်မင်းခင်ကိုဘောသမီးကအစည်းအကမ်းမှာခွင့်စဉ်အသေးစားလေးလုပ်တဲ့ခါကျတော့ဒေါက်တာရွှေအဲအဲ့မှာသူကဟိုဒေါက်တာပါလဲထုံသေးထိုးတဲ့ခါကျတော့နာဆရာအဲ့ဒီမှာသူအဲ့ဒီဟိုအဲ့နာလာလေးကိုမှတ်လိုက်တယ်အဲမှတ်ပြီးတော့ချီအတဲရှူနဲ့ချီဒီပစ္စုပန်ပစ္စုပန်တဲရှူနဲ့တတိယတစ်ခုသတိပြုတော့အဲမှတ်လိုက်ပါတယ်သူကပစ္စုပန်တဲရှူတဲ့ခါကျတော့နာတာကတဆက်ထဲနာနေတာမဟုတ်ဘဲနဲ့တဆက်ထဲနာနေတာမဟုတ်ဘဲနဲ့ပစ္စုပန်တဲရှူနေတဲ့အတွက်ကြောင့်စိတ်ကတော့အေးချမ်းခဲ့ပါတယ်ပြီးတော့နင်းနင်းလေးထုံနေပေမဲ့လို့သူကထိထိလေးမှတ်လို့ရပါတယ်ရှင့်အဲပြီးတော့မနေ့တော့ကအရင်တော့ဆိုလို့ရှိရင်ဘာပဲလှုပ်လှုပ်အသေးစားလေးပဲလှုပ်လှုပ်ဇောရွှေပြန်ပြီးတော့ကြောက်ပါတယ်ရှင့်မနေ့တော့ကတော့အဲပစ္စုပန်တဲရှူနဲ့တတိယတစ်ခုသတိပြုလေးမှတ်နေတဲ့ခါကျတော့အေးချမ်းချမ်းပြီးခဲ့ပါလေအဲပြီးတော့မနေ့ကဆမတော်စန်းစန်းနဲ့လေကိုယ်တိုင်ရဲ့စိတ်မနာခြင်းနဲ့ဆိုတာလေမှတ်သားရတာကိုလည်းခင်ရွှေလေးအဲတဘောကြပါတယ်ရှင့်မနေ့ကဆရာဦးစင်ရောတင်ပြီးတော့ဝေဒနာညာကအိတ်မယ်ဆိုတဲ့ခါကျတော့အဲတိတ်ကပွာမှာဆိုတော့ခေါင်းတောက်လာတဲ့ခါကျနေလို့တိတ်အစင်မပြေတော့မကြိုက်တဲ့ဒုက္ခဝေဒနာဖြစ်တာကိုလည်းသိလိုက်ပါတယ်အဲပြီးတော့အဲဝေဒနာကသူ့ဘောတူဆောင်ပြီးဖြစ်မှာပဲအကြောင်းပေါ်ရင်ဖြစ်ပြီးအကြောင်းရင်းချုပ်မှာပဲပိုင်လို့မရဘူးသူ့ဘောတိုင်းဖြစ်မှာပဲလို့နှလုံးတွင်းပြီးအိတ်မယ်လို့တဲ့ခါကျတော့ဒီလေရင်းတောက်နောက်ရင်ဖြစ်နေတာကညော့သွားတဲ့ခါကျတော့ဒုက္ခဝေဒနာလေးချုပ်ပြီးတော့ဒုက္ခဝေဒနာလေးဖြစ်သွားတာကိုလည်းမှတ်နိုင်လိုက်ပါတယ်အဲဆရာဦးစင်ရောလည်းကျေးဇူးများကြီးတင်ပါတယ်ရှင့်။ Okay ဆရာဖြည့်စွက်ဆွေးနွေးပြော။ဆရာကြီးတင်တဲ့ဆရာအရန်တော်ရဲတင်ပါတယ်။တပည့်တွေတပည့်တွေဟာလည်းတခါလဲဟိုတကယ်ကိုဆရာတော်ဆရာကောင်းတပည့်တွေပီတာကြပါတယ်လို့လေဂျားပြတ်လေးဝင်ပြောပြစီဆရာဦးစင်ရော Okay ဆရာကြီးတင်ထားတာပါခင်ဗျာ။ဟေးပြော။ပေးပါခင်ဗျာဒေါက်တာရွှေကြီးဒါမသိလက်ဆောင်။ Okay now 045ဒေါက်တာရွှေကြီးဆွေးနွေးပေးပါ။ Okay ဆရာဆရာမမများအားလုံးမင်္ဂလာပါရှင်။ပါပါ။ဟုတ်ဟိုဆရာသမီးကလေသမီးအရင်အားပေါ့နော်ဒီ anaphylactic shock တခါနဲ့ဒီဟို azithromycin overdose ဖြစ်ပြီးတော့ပေါ့နော်ပေကံကြီးနှစ်ခါကြုံခဲ့ဘူးတယ်ပေါ့နော်။အဲ့တော့လေဟိုဆရာဆရာမတို့တည်းကဒီအဲ့လိုမျိုးပေကံကြီးပြင်းထန်တဲ့ဝေဒနာပေါ့နော်ရှေးစိတ်နောက်စိတ်နဲ့ကြော်လွားမှုတဲ့ဒီဟိုဟာပေါ့ဘလို့မျိုးကြော်လွားခဲ့ဘူးတယ်ဆိုတော့အတွေ့အကြုံလေးများရှိရင်သမီးကို share ပြီးပါလို့သမီးကအဲ့လိုမျိုးအိုးတေကန်ကြီးလောက်ဖြစ်တဲ့ဟာမျိုးနှစ်ခါကြုံခဲ့ဘူးတော့လေဟိုဟာအခုလည်းဟိုအိတ်ခံကြီးဆိုရင်တမီးကမရဏနှုတ်တတိကိုပွားတယ်ပြီးတဲ့ခါကျတော့တမီးအခုရှေ့စိတ်နောက်စိတ်လေးနဲ့ဝင်တိုင်းတီထက်တိုင်းတီလေးပေါ့နော်စူးစားပြီးတော့တမီးဟိုနေ့စဉ်တော့ဟိုဟိုဟာဖြစ်နေပါတယ်ဆရာစူးစားနေပါတယ်ရှင်ဟုတ်ကဲ့ဒါဆရာဦးစေရောမမတေကြီးခေါ်လိုက်ပါမမတေကြီးခေါ်လိုက်ဒါသူအတွေ့အကြုံရှိရဲ့အန်တီဆန်အဲ့ဒါဟို overcome ဖြစ်တယ်နော်အန်တီဆန်မမတက်က overcome မဖြစ်ဘဲနဲ့ထွက်သွားတာအဲ့တော့ overcome ဖြစ်တဲ့ဟိုအန်တီဆန်ပေါ့နော်ဥက္ကမောင်ကြီးလည်းဒါမျိုးကိုတွေ့ဘူးတယ်ဒါပေမဲ့ overcome ဖြစ်မဖြစ်တော့မသိဘူးမမဆန်းသိတယ်မမဆန်းပြောလိုက်ပါဟိုမနေ့ကပြောတာကတော့တမျိုးပေါ့နော်ခွဲစိတ်ခံဝင်နေကိုသားနာစိတ်မနာပေါ့ဒီတစ်ခေါက်ကြတော့ဘာလဲဆိုရင်အဲ့ဒါကြလဲအံ့ဩစရာကောင်းတာပါဟာအဲ့ဒါတော့ပြီးခဲ့တဲ့နှစ်ကဒီအချိန်လောက်ပေါ့နော်ကျွန်မရိုးရားမှာ medical check up လုပ်ရင်အဆုတ်မှာအဆုတ်ကင်ဆာဆိုပြီးဖြစ်ပါတယ်အဲ့တော့တာမန်လူဆိုရင်တော့ဒါမစားနိုင်မအိပ်နိုင်တဲ့ယောဂါထပ်ထပ်ပြီးတော့ပွားပွားမှာပေါ့နော်
ดามีกัวรอบาเบติโยตีพยาติยาวเลยนั่นลงตัวนั่นเลยอุศัยอุศุนินุเนี่ยเสียกาวนี่บ่มามาตัดดูปาร์เองเสียกาวนี่มีอะไรตุยเรียกเอามาแต่ไหนเนี่ยมีอะไรใครใครกูจูซาบีตัดที่กับอิงหาข้าในด่าเล็บพี่ตัวแต่นี่เบียวยังกัวรอตีมาเจ้าตาปุดูเซนตีมาเจ้าตาอริยาสว่าจมารุอริยาพี่มาตีมาเจ้าตาหกบ่าวจมารุอริยามาพี่ตีบ่าวดามีแม่อริยาตะเคียดูนั่นลงตัวนั่นอีกจ้ะแต่ไหนส่งน้องหาข้าบ่บ่าวเลยအဲ့ဒီလိုငါခေါ်လိုက်တဲ့အချိန်ကျတော့ဩအဆုတ်ကင်စာဖြစ်လာအချောင်းတိုက်ဆိုင်လို့ဖြစ်လာတာပဲသူ့အတူသေးချင်းတန်တော့လည်းတိမ်ပါဘောဆိုပြီးတော့အဲ့ဒီတော့ငါလည်းမပါပဲနဲ့သူ့အတူဒီလိုမျိုးငါခေါ်ပြီးတော့အချောင်းတိုက်ဆိုင်ပုံမဲအချောင်းကင်းချုပ်ဝင်ဆိုတဲ့နှလုံးလေးသွင်းလိုက်တဲ့အခါမှာစိုးရင်ပူပန်မှုတွေဘာမှမရှိတော့ပါအဲ့ဒါပြင်အဲ့လိုစိုးရင်ပူပန်မှုတွေမရှိတဲ့အဲ့လိုထင်လိုက်တဲ့အခိုက်မှာပဲတခါဘာပြန်ဝင်လာလဲဆိုရင်နော်ကိုစိတ်ထဲမှာကိုငါကွာတယ်လို့ထင်တဲ့အခိုက်မှာဘာထောက်ဝင်လာလဲဆိုကျမမှာ66နှစ်အမေကြီးရရှိပါတယ်တခါနှလုံးခွဲလေးဖြတ်ထားပြီးတော့အယိုးကျိုးရတဲ့အမရှိပါသူတို့မှာကျမကလေကိုကိုရအကိုအကိုရရတယ်လေ sorry အကိုရမရှိဘူးအဲ့ဒီအချိန်မှာကို့ဟာကိုတော့ငါကွာတယ်လို့ထင်လိုက်တဲ့ကျမတို့ဟာအမေနဲ့အမဝင်လာတဲ့အချိန်မှာအယံပူလောင်သွားပါတယ်အဲ့ဒီပူလောင်မှုကိုလေကျမတို့ဘာမှတခါဖြတ်ရလဲဆိုရင်ကျမဖော်ပြပွဲကိုကြိုက်ထုံတော့မှသတ်လို့တော့တိုက်တိုက်ဆိုင်ဆိုင်ကြိုက်ကြည့်လို့ပြရဖို့ကျမတို့ရောက်ပြီးအဲ့ဒီမှာတရားလေးရှုမှတ်တဲ့အချိန်မှာတတိပြန်ကတ်သွားအော်လို့ကို့အမေနဲ့အမတွေကိုတမ္မန်သားသမီးတယောက်တမ္မန်ညီမတယောက်ရဲ့ဝတ်တရားမကကြေပြွန်အောင်လုပ်ခဲ့ပြီးပြီလို့နောက်ဆုံးထွက်တဲ့တေကန်နီးတိဒီအမေအမနဲ့ညှိနေမှာလားညင်းနေတော့ဘဝကူကနောက်ဆုံးသုတေစိတ်မှာဘလို့မှဘဝကူကမကောင်းနိုင်ဘူးအဲ့ဒီတော့ဖြတ်မှဖြစ်မှာဆိုတိကနဲ့ဖြတ်ချလိုက်အဲ့ဒီလိုဖြတ်ချလိုက်တဲ့အချိန်မှာအမှန်တိုင်းပြောင်းတော့ငါကွာလိုက်တော့ဗောနောငါကိုတတ်နိုင်တယ်မြမဝင်အောင်ခွာလိုက်တဲ့အချိန်မှာအံ့ဩစရာကောင်းတာတခုလုံးတကယ့်ကိုပေါ့ပေါ့ပါပါချမ်းချမ်းမြင့်မြင့်လေးဖြစ်သွားတာကိုခံစားရပါလေလို့အဲ့တော့အခုမေးတဲ့ညီမလေးကိုပြောပြရရင်နောက်ဆုံးတော့လုံတင်လုံထိုက်တဲ့အကြောင်းတရားတွေဖန်ပြတာဗောနောဒီနေရာမှာကတိသစ္စာတည်တော်ခါကွယ်ဩဇာလေးနဲ့ပေါ်စီတက်၍နွယ်မြတ်တစ်ပင်ဖြစ်ခဲ့ဝင်အဲ့ဒီအတွက်ကျမဘာလုပ်လဲမေတ္တာပို့တယ်သစ္စာပြုတယ်အဲ့ဒီသစ္စာမေတ္တာနဲ့ဒီအဆုတ်ကင်ဆာမျက်ရုပ်အောက်မှာရှိတဲ့ကင်ဆာကျိတ်ဆရာဦးတို့ဆိုးလွင်အောင်ပြီးတော့တေးကြတဲ့ဓာတ်ကင်ဆာပဲအဲ့ဒီကင်ဆာကျိတ်နေရာလေးကိုကာယီပြီးတော့ခုရဲ့မေတ္တာသစ္စာလေးကိုဝယ်အာကိုပြုပြီးတော့မေတ္တာတွေပဲမှန်မှန်ပို့တော့ဆိုးလို့ဒီမှာစိတ်နှလုံးငြိမ်ငြိမ်နဲ့နော်အမြဲတမ်းထွက်တော့ဝင်တဲ့လူမှန်မှန်လေးမှတ်လို့ထင်ပါတယ်ကျမတို့ထွက်တော့ဝင်တဲ့အနာပါနာမှာထွက်လေဝင်လေညီညာပြီးဘောင်ချိန်နိုင်လို့ရှိရင်ခန္ဓာကိုယ်မှာအစိတ်အတောက်တွေကိုဖြေနိုင်တဲ့ endorphin dust ဆိုတာထွက်ပါတယ်ညီမလေးအဲ့ဒီလိုအကြောင်းမျိုးစုံဖန်တီးလိုက်တော့အံ့ဩစရာပထမတစ်လရိုက်တဲ့အချိန်မှာအချိန်ကမသေးပါဘူးမူလစိုက်ပါပဲနောက်3လရိုက်တဲ့အခါမှာအနည်းငယ်သေးပါလေရှိသေးပါပဲနောက်6လရိုက်တဲ့အချိန်ကျတော့လုံးဝမရှိပဲနောက်ဒီ6လပြီတစ်ခေါက်ထပ်ရိုက်တဲ့အချိန်ကျတော့နော်အရန်နာမည်ကြီးတဲ့အဆုတ်ကင်ဆာကအံ့ဩလိုက်တာတဲ့နော်ဒါမျိုးကိုလုံးဝသူတို့မထင်ဘူးပေါ့နော်အခုကတော့မူလအချိန်နေတဲ့အများကြီးကောင်းပြီလုံးဝ all clear ဖြစ်ပါတယ်လို့ပြောပါတယ်အဲ့တော့ညီမလေးအမပြောချင်တာကတကယ်တေကန်နီးနှစ်ဖူးတွေ့ဒူးတွေ့ရဲ့နောက်ဆုံးဟိုအသက်ငင်နေတဲ့အချိန်တော့မကြုံဘူးပါဘူးဒါပေမဲ့ကန်ဆာလို့ကြားရတဲ့လူတိုင်းထိတ်လန့်တဲ့အဆင့်ထိတော့ကြုံလို့ရတယ်။အဲ့လိုကြုံတဲ့အချိန်မှာညီမကိုကိုကိုငါဆိုတာမရှိဘူးလို့ယူဆလိုက်ပါ။အားလုံးဒီရုပ်နာနှစ်ပါးခန္ဓာ၅ပါးနဲ့ဓာတ်ကြီး၄ပါးဖြစ်တယ်လို့ယူဆလိုက်လို့ရှိရင်ညီမလေးမှာပူလောင်ခြင်းနေစိုးရင်ခြင်းနေသေမှာကြောက်တာဒီအားလုံးကင်းသွားပြီးငြင်းငြင်းချမ်းချမ်းလေးနဲ့လှုပ်တဲ့လှုပ်ထိုက်တဲ့ quick shift right decision မှန်ကန်တဲ့ဆုံးဖြတ်ချက်ကိုမှန်မှန်ကန်ကန်ဆုံးဖြတ်ပြီးအမှန်ဉာဏ်မီအမြင်မှန်စွာနဲ့နေနိုင်မှာဖြစ်ပါလေလို့နော်ဟောကြားဖို့ဖိတ်ခေါ်ပေးတဲ့မမတက်လေးယေရှုတင်ပါတယ်အကြောင်းဖန်တီးပေးတဲ့ညီမလေးလည်းယေရှုတင်ပါတယ်ဝေဒနာညွန်ကြားတဲ့ဆရာဦးစင်ရုံနဲ့ဆရာဆရာမများအားလုံးကိုယေရှုတင်ပါတယ်ဟုတ်ကဲ့မမဆန်းလို့ဇန်နဲ့မှမမဆန်းဒါဇန်နဲ့ကြော်တာအဲ့လိုဇန်နဲ့မှမကြော်နိုင်တော့တမီးဘာမှမလုပ်နဲ့ဝင်လေထွက်လေတက်နေတဲ့လောက်မှပြီးကြံတဲ့လူတွေအကုန်တက်တာလို့ကတော့ဖြတ်ချကြတော့ဘာသူ့မှတော်ရမနေနဲ့တော့အဲ့ဒါဟာလွတ်မြောက်ရမယ်နှုတ်မင်ကိုကမလို့တွဲနေလို့ရှင်ဒီဟာကြီးကိုဆက်ခံနေရမယ်အဲ့ဆိုဖြတ်ချဟုတ်နော်ကြံတဲ့လူဘာမှမလုပ်နဲ့ကိုဝင်လေထွက်နေတယ်ပဲဟဲ့အဲ့တေကန်နီးကြမှာမကြည့်ကြဘူးနော်ဒါကြီးကအင်းစင်းတူမှာငါမော
นาวเดียวก็แค่ฉาบมาเลยนำมาซื้อซื้ออีไข่ซื้อวิวาอีไข่ไปก่อนเลยเราไม่รู้ทำไมนักบวชนักขันนะไม่รู้จริงรู้ด้วยด่าเยอะขันเยอะดอกดอกบาดดอกบาดมีนาบาชิผมจะมาอะไรไม่รู้นี่จะคุ้มไหมจินาบาชิผมนี่อะไรเสียเต็มยาบีเกเรเลยอ่ะอุปถัมภ์วิริยะสุราลีมาดิมาตะคู่โอ้จามีจ้าท้าบูราลีสิบาเลยโอ้มาเลยอาทุกข์มาทุกข์วิริยะสุราอุปถัมภ์วิริยะเนี่ยดูดูบาเบลาชิอะไรที่จริงดูบาชิပါတယ်အတူတူပါပဲဆင်အဲ့ဒါအတူတူပါပဲဟုတ်ကဲ့ပါရှင့်ဒီစစ်တင်ပါလေဒီစစ်တင်ပါလေဒီစစ်တင်ပါလေဟုတ်ကဲ့ရှင့်ကဲနောက်တစ်ယောက်ဖိတ်ခေါ်ပါမယ်040ဆောဆောမွန်ဆွေးနွေးပွဲကိုဖိတ်ခေါ်ပါတယ်ဆောဆောမွန်ညာဆောမွန်ဆွေးနွေးဖို့မဟုတ်ဒေါ်သနတ်မြင့်လက်မထောင်တက်လို့ဆောမွန်ထောင်ပေးလိုက်တာဒေါ်သနတ်မြင့်49ဆရာဟုတ်ကဲ့ဟုတ်ကဲ့နံပါတ်49ဒေါ်သနတ်မြင့်ဒေါ်သနတ်မြင့်ဆွေးနွေးဖို့ဖိတ်ခေါ်ပါတယ်เสียจ้าบาบิล่ะเสียจ้าบาเลยจ้าบาเลยครับเสียอีนี่ตะกว่าเสียเสียมาอาลงกูบาระผุบาเลยธรรมะก็รอ049ดอตะนัดเนဖြစ်ပါတယ်เสียมาก็รอดอหมอหมอ9ဖြစ်ပါတယ်ရှင်เอ جماعه เสียอีဥစဉ်ရောตื่นပေးတဲ့ချိန်မှာလေ جماعه ตีတာလေးကိုမှတ်သားတာလေးကိုပြောပြခြင်းလို့ပါ جماعه ကเสียอีอุเซยอပြောနေတဲ့ချိန်မှာကျမကရင်နှွေးတောက်ချင်တဲ့စိတ်ကလေးပောက်သွားတယ်ဆရာရယ်ပောက်သွားတော့ရင်နှွေးထတောက်တော့ရင်နှွေးလေးကိုဟိုမမှုတ်ပဲနဲ့တောက်လိုက်တော့ရှားပူသွားတယ်ရှားပူသွားတော့ဆရာကြီးပြောတယ်อุเซยอပြောနေတဲ့အတိုင်းပဲဟိုဒုက္ခဝေဒနာလေးခံစားလိုက်ရတာပေါ့နော်ဆရာကြီးပြောသလိုပဲသမင်းစားတော့အကောင်အငါးရုပ်စုကတော့ဒုက္ခဝေဒနာခံစားလိုက်ရတယ်လို့ပဲပေါ့ကျမရင်နှွေးတောက်တဲ့အခါမှာလေဟိုရင်နှွေးကရှားပူသွားတော့ပထမတော့ဒုက္ခဝေဒနာလေးလိုချင်လို့အခုနောက်တစ်ခါရှားပူကတော့ဒုက္ခဝေဒနာဖြစ်သွားပါလားလို့ကျွန်မသိလိုက်ပါတယ်နောက်တစ်ခါငါအိတ်တော့လေးဆရာအိတ်လိုက်တော့အိတ်ရထဲမှာအိတ်ပြီးတော့အိတ်ပြောမလို့လို့လို့ပြောလို့ဖြစ်နေတဲ့ချိန်မှာဆရာရဲ့ဟိုပေါ့ရားတယ်ကြောကုန်းကရားတယ်ရားတဲ့အခါကျတော့ရားတယ်ဆိုတာလဲဒုက္ခဝေဒုက္ခဝေဒနာပေါ့နော်ဒုက္ခဝေဒနာပေါ့အဲ့ဒါကိုချက်ချင်းဒုက္ခဝေဒနာကိုပြအောင်လို့ရားကုတ်တန်နဲ့မြေမြကုတ်လိုက်တော့ဟိုပျောက်သွားတော့ဒုက္ခဝေဒနာလေးခံစားလိုက်ရတာကိုလည်းသိလိုက်ပါတယ်ဆရာအဲ့တော့ဆရာကြီးဥစဉ်ရောသင်ပေးတဲ့ဥပမာလေးတွေနဲ့အစားထိုးပြီးတော့လေ့ကျင့်မိတယ်ပေါ့အဲ့ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာလေးတွေကိုအမြဲတမ်းလေ့ကျင့်မှမယ်လို့ပြောကြရင်လည်းညီကုန်းထုတ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာအဓိကတော့သတိရှိဖို့ပါပဲသတိရှိဖို့ပါပဲဟမ်သတိရှိဖို့ပါပဲလို့သတိရှိရင်သိပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဟုတ်တာကိုသိတာတတိလေးရှိအခုမှသာတတိကတ်မိတာပါရင်တော့ကတော့ဟိုကုတ်ရရင်ကုတ်လိုက်တာပဲဟိုဒုက္ခဝေဒနာမှမသိဒုက္ခဝေဒနာမှမသိပါဘူးဆရာကျတို့သင်ပေးလိုက်တော့မှပဲဒီပြဿနာတွေသိသွားတာပေါ့နော်ဆရာဒီဒုက္ခဝေဒနာဖြစ်တာတို့ဒုက္ခဝေဒနာဖြစ်တာတို့တတိလေးနဲ့ကတ်လိုက်ရမယ်ဆိုတော့သဘောပေါက်မိလိုက်ပါတယ်ဆရာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဆက်လက်ပြီးတော့ရူနာမ042ဥဇော်ဇော်ဆွေးနွေးပွဲကိုဖိတ်ခေါ်ပါတယ်ဥဇော်ဇော်။ဟုတ်ကဲ့ဆရာတို့ဆရာမတို့မင်္ဂလာပါခင်ဗျာ။ဟိုပေါ့ကျွန်တော်ကနေလီမေးဆရာလေးရှိလို့ပါခင်ဗျာ။ဟိုကျွန်တော်အသက်အခု43နှစ်မှာပါခင်ဗျာ။အဲကျွန်တော်အသက်43နှစ်ဆိုရဲအချိန်မှာပေါ့နော်။ပြီးခဲ့တဲ့ကာလတွေကဟို43နှစ်လုံးလုံးကဘာမှမကြာလိုက်တယ်လို့ပဲပေါ့နော်။ထို့အတူပဲတိကျင်းတရားဆိုတာကလည်းမဝေးတဲ့ဟိုပေါ့နော်စက္ကန့်မချာဟိုရှိတယ်ဆိုတာကိုကျွန်တော်သိထားမိတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်အသက်43နှစ်မှာအဲကျွန်တော်10တန်းပေါ့နော်ကျွန်တော်10တန်းတော့ကျွန်တော်အဖေကကျွန်တော်အရွယ်ပေါ့။အခုအဲကျွန်တော်အဖေကဆုံးသွားပြီ။ဟဲ့လားကျွန်တော်သမီးကခု10တန်း။အဲ့တော့ကျွန်တော်အဖေဆုံးတာနဲ့ကျွန်တော်10တန်းပေါ့ကနဲ့ကျွန်တော်အဖေဆုံးတာနဲ့ကစက္ကန့်မချာတယ်လို့ပဲ။ဟာအဲ့တော့ကျွန်တော်တို့ကဒီတေချင်းတရားနဲ့ကကျွန်တော်တို့ကအသက်တွေကြီးမားလို့ခဏဟိုတရားဆိုလဲကြီးအသက်ကြီးမားလုံးမယ်လို့ကျွန်တော်တွေးကြတယ်ပေါ့အဲ့တော့တကယ်တမ်းကျတေချင်းတရားကစက္ကန့်မချားမှရှိနေတာအဲ့တော့ကျွန်တော်တို့ကဒီဟာခဏဟိုညီမလေးတယောက်ပြောသွားလို့ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ကဒီတေချင်းတရားကိုကျွန်တော်ကရင်ဆိုင်ဖို့ဆိုတာကကျွန်တော်တို့ကဟို practice ပေါ့ practice make perfect ဆိုတော့ practice ကရှိထားမှပြမှာပေါ့နော်ဆရာအဲ့တော့ practice ကိုကျွန်တော်တို့ဟိုပေါ့နော်ဟိုဟိုပြောမယ်ဆိုရင်ဆရာရဲ့လူဘိန်းနားလည်အောင်ပေါ့ကျွန်တော်တို့လူကျွန်တော်ပြောတာပါဟိုလူဘိန်းနားလည်အောင်ဒီ practice ကိုဟိုမြင်မြင်ရအောင်
มียาบ่เนาะตีอู้ดอได้สิรอเสียจะไปรอตีล่ะพี่ทําไมไอ้ practically โหพอตรเราสักแกเชยอ่ะไม่ใช่หรอกคุณน่ะเสียมาได้ตลอดตีว่ามันน่ะเพียงแล้วไม่ตีบักกะล่ะไม่ตีหรอกอ่ะ practical ก็เลยแน่นี่อ่ะแล้วสักแกมาชาตีอ่ะอ่ะไอ้เสียเสียมาเนี่ยโหบ่เราแชร์ไปบ่าแล้วเราไม่ได้ให้เข้ามาได้ครับเนี่ยจะจ้องแชร์ไปบ่าครับเนี่ยจะอุบเหยยอกเสียတော့เสียมาတော့တင်น่ะดิဝင်လေထွက်လေလေးကိုအိယာဝင်လဲမှတ်အိယာထားလဲမှတ်တရင်နှုတ်လဲမှတ်ဘယ်ချိန်ထိမှတ်ရမလဲဆိုတော့တရင်နှုတ်လဲဝင်လေထွက်လေနဲ့နှိုးတဲ့အထိအိယာနှိုးလဲဝင်လေထွက်လေနဲ့နှိုးတဲ့အထိအောင်မှတ်ထားလို့ရှင် तू อ่ะဟိုအာတဝိနတတ္တိလေးရတာတော့ဘယ်ချိန်မဆိုဝင်လေထွက်လေ तू မှတ်တော့မယ်အကျင့်ဖြစ်တာပေါ့နော်ဝင်လေထွက်လေပတ်တာဘာလဲဆိုတော့ထိတာကိုတိတာထိတာဘာလဲဆိုတော့ဝိပက်အကျိုးတရားကြီးထိတာရုပ်တိတာနန္ဒအကျိုးတရားကြီးပဲအဲ့ဒီအကျိုးတရားကျမတို့တရားလုပ်တယ်ဆိုတာအကျိုးတရားကနေအကြောင်းပြန်မဖြစ်အောင်လုပ်တော့အဲ့တော့ဒီဝင်လေထွက်လေလေးပဲနေလို့ဆိုလို့ရှိရင်ဒီအကျိုးတရားမှာပဲနေတဲ့အတွက်အကြောင်းနှုတ်ထပ်မလာတော့အဲ့တော့အပယ်လားမာရီဘာတွေလဲပူစရာမရှိတော့အဲ့တော့ဝင်လေထွက်လေလေးကတော့ကျန်တာတွေကတော့အခုကျမတို့ theory ခဏ၅ပါးလဲကုံသွားပြီးသင်သွားတာเนาะအဲ့တော့ဟိုလုံနေရမှာတော့တမားလေးနဲ့ဒီဝင်လေထွက်လေလေးမှတ်ပြီးတော့အဲ့တော့သေပေါက်သေဝအရောက်မှာဝင်လေထွက်လေလေးတော့ရှိသေးတယ်အဲ့ဒီဟာလေးကိုမှတ်လိုက်နိုင်ထိတာရုပ်တိတာနံရုပ်နံလေးပဲရှိတယ်ဆိုအကျိုးဝက်ဖြစ်တော့နောက်ထပ်အကျိုးမလာတော့အတွက်ကျမတို့အပယ်လားစရာဘာမှမရှိတော့ပြီးတော့ကိုယ်အရင်ပြုတ်ထားတဲ့ကောင်းမှုကုသိုလ်တွေကနောက်ကနေတောင်းလျှောက်လိုက်တဲ့အခါကျတော့ကောင်းရာသူကလေးကိုလာပြီးတော့ကျမတို့ဆရာပြောတဲ့သောတာနုဂတတုတ်တန်လို့နတ်ပြည်ကိုရောက်တာနောက်ကြသည်လေသောတာပန်အရင်ဖြစ်ပါတယ်တဲ့နော်ကျေးဇူးပါတမိုင်းဒီလိုတော့ theory ကျမတို့သင်နေကြတယ်လေနော်ဒီဝင်လေထွက်လေလေးကတော့ဆရာကတော့အဲ့လိုပဲဒါမှမဟုတ်ကျမစဉ်းစားတာဒီ covid ဖြစ်လို့အသက်ရှူလို့မရရင်ဘယ်လိုလုပ်မလဲဆိုတာတော့နည်းနည်းရှိတယ်နည်းနည်းတော့ရှူရမှာပေါ့နော်အဲ့ဒါဆိုတော့မမတိကိုစောစောရေမနေ့ပြန်များအားခဲ့ရင်မနေ့ပိုင်း9နာရီခွဲဝင်ပါလို့9နာရီခွဲမှာကျမတို့စုံတွဲလေးကဟိုရာဟုလာတုတ်ပေါ့နော်အဲ့ဒီမှာနောက်ဆုံးရာဟုလာကဖျားကဆုံးမလဲဒါတော့မနေ့ပြန်မှာဇက်လန်အစုံပေါ့နော်အဲ့ဒါလေးပြီးတဲ့ချိန်မှာဖျားရဲ့အဆုံးမကိုခံတဲ့လူကတဲ့ဆွန်းဆွားတော့မကြောက်တော့ပဲတော်လေးမှာတရားအားထုတ်တယ်အဲ့ဒီမှာရှင်သာရိပုတ္တရာကကြည့်လိုက်ပြီးတော့ငွေပြိုင်နေ။ဩဒါကအာနာပါနမမှတ်ဘူးဆိုပြီးတော့ရှင်သာရိပုတ္တရာသားတော်ရာဟုလာရဲ့ဥစ္စေဆရာပေါ့နော်။အဲ့ဝင်လေထွက်လေမှတ်နော်ဝင်လေထွက်လေမှတ်နော်ဆိုပြီးတော့ဟိုရာဟုလာလေးကိုပြောရတာပေါ့နော်။ဒါပေမဲ့ရာဟုလာကလည်းသူ့ရဲ့ဖခင်ဖျားခေါ်ရတဲ့ဟိုရုပ်ကမထမ်းဓာတ်ကမထမ်းကိုပဲဆက်မှတ်နေတာပေါ့နော်။အဲ့တော့အကယ်၍မြန်မြန်မမတစ်ပြောတယ်လို့အသက်ရှူလို့မရလို့ဝင်လေထွက်လေမှတ်နိုင်ရင်ဒါကမထမ်းကိုဘယ်လိုမှတ်ရလဲဆိုတော့မနေ့ပြန်မနေ့ဝင်လာပါလို့ပြောပြပါဟုတ်ကဲ့ကျေးဇူးပါခင်ဗျမနေ့ပြန်ရန်ကုန်လှည့်ဆိုတော့မနေ့ပြန်အားလုံးစုစုစည်းစည်းတက်ကြအောင်နော် 9:30 ကျမတို့စုံတွဲလေးပါဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါခင်ဗျအခုဘာလို့ကျွန်တော်လေးအတွေ့အကြုံနဲ့ပြောမှာနော်ဟုတ်ကဲ့ဖြည့်စောပါဖြည့်ဆက်ပြီးတော့ပြောရမှာလေနော်ကိုကမတ်တိဖြည့်ပေးတာလေကျေးဇူးတင်ပါတယ်ခင်ဗျနော်ဟိုပါဘောနေ့ပြန်ဖြည့်မဲ့ဖြည့်လဲစောင့်ပေါ့အဲ့တော့ဒီအလေးနဲ့ပတ်သက်ပြီးတော့ဒီပြောထားတာလေးရှိပါတယ်အဲ့တော့ကမ္မထန်ဆိုတော့လက်ကင်ကမ္မထန်ကမ္မထန်တရားတစ်ခုကိုအများအားထုတ်နေတာပေါ့အဲ့တော့အဲ့ဒီအားတစ်ခုခုနဝင်လေထွက်လေရှုမှတ်တယ်ဆိုတော့လေကမ္မထန်တရားပါပဲအဲ့တော့ဒီဟာလေးတစ်ခုကိုအများအားထုတ်နေတယ်ဘယ်ချိန်ဆိုအားထုတ်နေရတယ်အဲ့လိုအားထုတ်နေတရားမှာကြောက်ကြမလို့ဘူးဆိုတဲ့ဟာရှိပါတယ်အဲ့တော့အဲ့ဒီဥပမာလေးကဘယ်တော့ကစပြီးတော့ပြောတာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီစစ်ဘီးခက်ပေါ့နော်စစ်ဘီးခက်မှာမတရားမျိုးမလေးမျိုးမှာတော့ပထမမစိုးရင်ဆရာတော်ကြီးပေါ့နော်သတင်း30ကာလပေါ့အဲ့မှာသူတပည့်တယောက်ရှိတယ်မတရားဥဖြူတဲ့ဆရာတော်ကြီးကိုနှစ်ဆင်းနှစ်ဆင်းလာကြတော့လေအဲ့တော့မော်ဖြူမင်းတရားတွေပါလေလို့ရလားငါတင်ပေးထားတာတွေရောလို့ရလားလို့ပါတယ်ဗျအေးလာစမ်းဆိုပြီးတော့ဘုန်းဆိုရိုက်ထားတယ်ပြောအဖုံဖုံဘာလို့ထားလဲရိုက်လားဘာဖြစ်လို့လဲနားလို့ပါဗျအေးမင်းကငါဘာတင်ထားလဲဟလာဖျားကုံတော်ကိုပါ့ကိုလက်ကင်ကမထမ်းလို့ပဲเนี่ยอ่ะยศปูจอပြီးနေပါလို့ခိုင်းထားတယ်မြမှုတ်သေးဘူးဆိုပြန်လွတ်လိုက်နောက်တစ်နှစ်လာကတော့တွေ့ရတယ်ဟဲ့လာစမ်းမောင်ကျူဆိုဘုံဆိုရိုက်ထက်လိုက်အဲ့လိုရိုက်ထက်လိုက်တာအဲ့ဒါ तू อ่ะအမွေလေးပြပဲអော်တာပဲ
เอาไม่รีบยาวไปออร่าไปเอาไม่รีบยาวเราหมอผิวไม่พกเตวูไม่พกเตวูเมนบากรรมธรรมมาไม่ใช่ป่ะเนาะสุดเพียงเท่าไหร่နောက်တစ်ခေါက်လာတယ်တစ်ခေါက်လာတဲ့အချိန်မှာအဲ့လိုပဲပြောနေတော့မှာတတော်ဖျားချက်ချင်းတော့မရဘူးဟောနောက်ကြတော့အဲ့လိုပဲရိုက်ထည့်လိုက်တော့မှာဣတိပိသောဘဂဝါဆိုပြောတော့အေးဒါဆိုရင်တော့မင်းသိချရပြီဘယ်အချိန်နေဘယ်လိုပဲရောက်ရောက်ပေါ့နော်ဒုက္ခပဲတွေ့တွေ့ဒုက္ခပဲတွေ့တွေ့ဒီဖျားကုံတော်ကိုပွားနေတဲ့လက်ကင်ကမ္မထံရှိလို့ရှိရင်မင်းအဲ့ဒါကြောင့်ဒီပါဇက်ကထွက်လာတာဆိုတော့ဥပ္ပယောကအဲ့တော့မှဒီဟာကိုသဘောပေါက်ပြီးဆက်ကျင်တော့တကယ်ဒါ true story ပေါ်မှာမူတည်ပြီးတော့ပေါ့နော်အဲ့တော့ဥပ္ပယောကသူကဘာလုပ်တာလဲဆိုတာစေရေးကြီးစံဆက်မှာစေရေးကြီးမရေယာမှာအဲ့တော့အဲ့စံဆက်ပိုင်ရှင်ကအိန္ဒိယလူမျိုးပေါ့အဲ့နောက်ပိုင်းမှာအိန္ဒိယကိုပြန်သွားတော့ဘယ်သူမှပစ္စည်းတွေမပေးခဲ့ဘူးဒီစံဆက်ကိုဥပ္ပယောကိုပေးခဲ့တာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဥပ္ပယောကယုံကြည်ရတဲ့စိတ်ချရတဲ့အပြင်ကိုဘုရားလို့ပေါ့ဆက်ဆက်တာကတော့ကမ္မထာတရားကိုအမြဲတမ်းပွားများတေဂန်နိတောင်မဟုတ်ဘူးကုချက်ချင်းအကျိုးရတယ်ဆိုတာလေကြည့်ထားတဲ့တရားလေးတစ်ပုဒ်ရှိပါတယ်အဲ့တော့တင်မာကြောက်လားဟလာနှစ်ဖြတ်တင်မာကြောက်လားစက္ကန့်မချတင်မာကြောက်လားစက္ကန့်ကမ္မထာလေးတစ်ခုအမြဲတမ်းအမြဲတမ်းပဲတည်ထားပြီးတော့မှရှုမှတ်နေပါပေါ့နော်ဒါစက္ကန့်ကမ္မထာလေးရှိရပါမယ်လို့ကျွန်တော်ကတော့အဲ့လိုဖြေချင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်မတဖြည့်ဆွတ်ပြရစီဆရာဆရာကိုဇော်ဇော်ကြီးဟုတ်ကဲ့ပါဆရာမရှေ့ကဆရာမကြီးတွေဆရာကြီးတွေပြောသွားတာလေးကိုဒါမသားပြီးပြီနော်ဒါတွေကလည်းအရန်ကိုအကျိုးရှိတဲ့ဟာပဲဒါပေမဲ့တားတစ်ခုမိနေတာပါလဲဆိုတော့တေဖို့စက္ကန့်ပိုင်းပဲလိုတော့တယ်လို့တားကပြောတာအမှန်အချိန်တိုင်းတေနေတာပဲအခုလည်းတေနေတာပဲအဲ့ဒါလေးကိုနှလုံးသွင်းနိုင်ဖို့ပဲဒါစူးစမ်းပြီးတော့လည်းသွင်းပါအောင်လို့ပြောချင်ပါတယ်အချိန်တိုင်းတေနေတာအခုဝေဒနာလေးတစ်ခုပေါ်ပြီးတစ်ခုပြောက်သွားပြီးစိတ်ကလေးတစ်ခုပေါ်ပြီးတစ်ခုပြောက်သွားပြီးဆိုတာတေနေတာပဲတားရင်အဲ့တော့စက္ကန့်ပိုင်းနဲ့လိုတော့တာမဟုတ်ဘူးအချိန်တိုင်းတည်နေတာလေးကိုနှလုံးသွင်းနိုင်ရင်ဒါအတွက်ကဘာမှမထူးခြားတော့ဘူးဆိုတာကိုဖြစ်လာမယ်ဆိုတာလေးကိုဖြည့်ဆွတ်ပေးပါတယ်ဒါသဘောပေါက်လားမသိဘူးဟုတ်ပါတယ်ဆရာမဟုတ်ကဲ့နောက်တစ်ခုဖြည့်ဆွတ်ချင်တာပါလေဆိုတော့မတ်တဇင်ဦးမေးတဲ့အဖြစ်ကလေးပေါ့နော်မတ်တဇင်ကမေးတဲ့အမလီတွားပြီးတော့ဟလာဂျပန်မှာဒီလိုကြီးလုတ်တဲ့အခါမှာသူတို့ကဒီ feeling လေးကိုကြိုက်တယ်ဆိုတာမတ်တဇင်ဦးမေးတယ်နော်မတ်တဇင်ဦးကြီးဒါစင်ကြိုက်တာမဟုတ်ဘူးတီချာသူတို့ကြိုက်တာအော်လားကြိုက်တာသူတို့ကြိုက်တာကိုပြောပြချင်တာပါအကုန်လုံးသူတို့တွေမဟုတ်ဘူးဟုတ်တယ်သူတို့တွေမဟုတ်ဘူးအကုန်လုံးအကုန်လုံးဒီလူတိုင်းလူတိုင်းကဘာတွေကိုကြိုက်နေတာလဲဆိုတော့အာယုံတိုင်းကိုကြိုက်တယ်မသိစင်လေးအာယုံတိုင်းကိုကြိုက်တာတဏှာကြိုက်နေတာတဏှာတောင်းဆိုနေတာအဲ့ဒီအာယုံတိုင်းကပေးမဲ့ဝေဒနာတွေကိုကြိုက်နေတာအဲ့တော့မသိစင်ဦးကြီး TV ကြည့်တဲ့အခါမှာကြီးစရာကားလေးတွေရောမသိစင်မကြိုက်ဘူးလားကြိုက်တယ်ကားလေးကြိုက်တယ်နော်အေးတခါလေးကြိုက်ရင်လူသက်ကားလေးတွေကိုတရေကားလေးတွေကိုရင်တုံပန်းတုံဖြစ်ရတာလေးတွေရောမကြိုက်ဘူးလားကြိုက်ဘူးချင်းကြိုက်တယ်ကျမကတော့ကျမအဲ့မှာ channel တွေရွေးတယ်ဟာဒီနေ့တောက်ကြနေဆိုရင် Skynet ကအမြဲတမ်းတရေကားတွေပဲလာတယ်တရေကားဆိုတဲ့လူသက်ကားတွေမှာလူသက်တဲ့အခါမှာရင်တုံနေရတာလေအဲ့ဒီဝေဒနာကိုကြိုက်တာလူတွေကတခြားမလို့ဇကားတွေအမျိုးစုံကြိုက်ထားတာပေါ့ဒီစရာကားလေးတွေလည်းရှိတယ်အလား fancy ကားလေးတွေပျော်စရာလေးတွေရိုက်တယ်လို့လူသက်ကားတွေလည်းရိုက်တယ်။တရေကားတွေလည်းရိုက်တယ်။ဘာလို့လဲဆိုတော့လူတွေကအာယုံမျိုးစုံကိုကြိုက်တာ။အစင်းလှလှလေးတွေကိုမိန်းကလေးချောချောလေးတွေကိုကြိုက်တယ်လို့တရေကားတွေကြိုက်တယ်ဆိုတာလေအဲ့ဒီအစင်းမလှတာတွေကိုကြိုက်တာ။အဲ့ဒီဟာပေးတဲ့ feeling အဲ့ဒီကားတွေကပေးတဲ့ဝေဒနာ feeling ကိုတရားကြိုက်တာ။အဲ့တော့ဒုက္ခဝေဒနာလားကြိုက်တယ်။ရင်တုံပြီးတော့တခါလေကြည့်နေရတာလေးကိုလည်းကြိုက်တယ်။အဲ့ဒါကြောင့်ဝေဒနာတွေအမျိုးစုံကိုကြိုက်တဲ့အတွက်ကြောင့်အာယုံတွေအမျိုးစုံကိုရွေးလာတော့အဓိကတရားခံတော့တဏှာပါပဲလို့တကြောင်မလို့နာတဲ့ဝေဒနာလေးကိုကြိုက်တဲ့အတွက်ကြောင့်တို့ကနာတာလေးကိုသွားခံတာပေါ့အဲ့တော့ခုနကတော့လို့တရေကားကိုကြိုက်တယ်လို့ပေါ့ကျမတို့ကကြောင့်လို့အစင်းမျိုးစုံလှတာလည်းကြိုက်တယ်ရုပ်ဆိုးတာလည်းကြိုက်တယ်နော်အတန်ဆိုရင်လည်းအတန်ချိုချိုလေးနဲ့ပြောတာလည်းကြိုက်တယ်လို့အတန်ကြမ်းကြမ်းလေးနဲ့သူများအိမ်ကရန်ဖြစ်တဲ့တယောက်နဲ့တယောက်မင်းမင်းငဆဆဲနေတဲ့အတန်လေးဆိုရင်နားလေးရယ်ဆွန့်လိုက်ချင်သေးတာပဲအဲ့ဒီလိုမျိုးတွေပဲညီမတို့ကအနက်ဆိုလဲမှုရတာလေးကြိုက်တယ်လို့ဒညင်းသီးနှံလေးလဲကြိုက်သေးတာပဲအဲ့ဒီလိုမျိုးအာယုံမျိုးစုံကိုကြိုက်တဲ့အတွက်ကြောင့်တို့ကအဲ့ဒီဝေဒနာလေးကိုခံခြင်းနဲ့တဏှာလေးကနေသွားရှာတာပါလို့ညီမကဖြည့်ဆွတ်ပေးခြင်းတာပါသက်စင်ကြီးဟိုကနားလဲဟုတ်ကဲ့ဟုတ်ကဲ့နားလဲကြည့်ဒါဆိုတို့ကတို့ရဲ့ feeling ကအဲ့ဒါကတို့အတွက်ဒုက္ခဝေဒနာဖြစ်နေတယ်ဆိုတဲ့သဘောပဲပေါ့နော်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ပါမသက်စင်လဲပါတယ်နော်မသက်စင်ကမသိလို့တို့ပဲလို့မထင်နဲ့ကိုယ်လဲဘာတွေကြိုက်လဲဆိုစဉ်းစားကြည့်
ูฮามีเสียเปลี่ยวตัวเลยงิ้วตีลีเล่ใจเด็ดเนียนตีลีเล่ใจเด็ดข้าลีเล่ใจเด็ดสักลีเล่ใจเด็ดอายุงสงูใจจาระไปดิวิธนาเรียกมารู้อากงใจโตอายุงนี้มิวส่งชาจาระก่อนเนาะไอ้ตัวบ่าไปก็น่าที่เชียเปลี่ยวอะไรที่เชียกูตีเอ็กอะไรมาที่เชียใจเด็ดก่อนเนาะไอ้คันฟีลิ่งเนี่ยเดี๋ยวจะรู้กูน่ะโอ้กูอ่ะกูเลยไอ้สกายเด็กเลยติดดามเลยจ้ามาจ้ามากูจ้ามาสู้เลยกูอ่ะกูงาจ้าตัวมาสู้เลยสุดเลยใส่เมียแล้วพี่เด็กไอ้บอลเดียวเนี่ยเดียวตัวตุ้งจะมาตุ้งมาบอลจ้ามาจ้าเลยสุดเลยเจ้าสุบะอารมณ์วินสุนีเบียดเลยนะโอเคเจ้าสุบะวินสุนีเจน่าเลยไอ้ที่คนน่ะมาชูเปล่าอายุมามาทีวีรอใจเด็กมันตุ้งอะไรตุ้งลุงโยไล่เลยป่าวเลยคุณมาจ้าเราအများအပြားသိကြတာမင်းလေးတွေ slim body ကြိုက်ကြတယ်မဟုတ်လား slim ပိပိန်သွယ်သွယ်လေးတွေတမင်ဝိတ်တွေချနေကြအဲအဲအာဖရိကမှာဆိုရင်ဝါဝါတုတ်တုတ်ခိုင်ခိုင်ကိုကြိုက်တာလေအဲ့လိုပိန်ချောင်လေးတွေဆိုရင်သူတို့မကြိုက်ကြဘူးလေဟိုအာဖရိကမျိုးသားတွေရပါတော့အဲ့လိုဝါဝါတုတ်တုတ်ကြီးဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးရုပ်ရှင်တကားတော့ရှိပါတယ်ဟာသားလေးရိုက်ထားတာပါနော် Okay အခုနောက်တယောက်က0139 cancer ဆွေးနွေးလို့ရပါပြီโอเคมิงลาပါဆရာဆရာဆရာမညာမင်္ဂလာပါရှင်ကျမအခုမေးချင်လို့ပါရှင်ဩဒီတရားတွေနိုင်ရင်းနဲ့ပေါ့เนาะစိတ်ထဲမှာအမ်မေးချင်တာလေးတခုကဟောပေါ့ယုံနဲ့နံကဘာကြောင့်ဆက်ဆက်နေတာလဲပေါ့เนาะအဲ့ဒါကတဘာဝပဲလားကိလေသာကြောင့်လားဆိုတာလေးကိုသိချင်လို့ပါရှင်အဲ့လေးအဲ့တော့ယုံနဲ့နံဆိုတာဆက်ဆက်နေတာပေါ့เนาะဆက်ဆက်နေတာပေါ့ဘာလို့ဆက်ဆက်နေလဲတတဝါဆိုတဲ့ဟာမှာခုနရုပ်ဒီတဘာဝတရားကြီးမှာဟလာရုပ်တို့ရုပ်ရှိတယ်ရုပ်နံနဲ့တွဲရုပ်ကြီးပဲတတ်တတ်ရှိတယ်ရုပ်နံတွဲနေတာရှိတယ်ပေါ့เนาะအဲ့တော့မှဆက်ဆက်နေတဲ့အခါမှာအခုမေးချင်တာကတော့ဒူပေါ့เนาะအခုလူဖြစ်နေတယ်ဟလာရုပ်နံနဲ့ဆက်ဆက်နေတယ်ဆက်ဆက်နေတယ်ဘာဖြစ်လို့လဲဆိုတော့ဒီနံတရားရုပ်တရားပေါ်မှာပဲမူတရားကရုပ်တရားလည်းနံတရားပေါ်မှာပဲပြန်မူတရားတယ်အပြန်လှန်ပဲเนาะခုနသာသာတာပေါ့เนาะအပြန်လှန်မိခွားတယ်အညာမညာပစ္စည်းရောဟလာဒီတရားမှာညာမညာဖြစ်တယ်ပေါ့အဲ့လိုねအပြန်လှန်မိခိုးပြီးတော့ဖြစ်တာအဲ့တော့ရုပ်မရှိဘဲねစပြီးတော့တရေတဲတဲကရုပ်ကောနံကောတပြိုင်တည်းဖြစ်တာเนาะရုပ်ကောနံကောတပြိုင်တည်းဖြစ်တာဖြစ်ပြီးတော့မှပြိတ္တိတဲတဲကလာလာရေကြီးဆိုတဲ့ဟာမှာအပြိုင်နဲ့ဖြည့်မှဒီဟာရုံးတဲ့နာနဲ့တွဲပြန်လာနဲ့မှီပြီးတော့ပါလာတာပေါ့เนาะကိလေသာကြောင့်လားလို့ပြောတယ်ဆိုလို့ရှိရင်လည်းမှန်မြန်ရောဘာလို့မှန်လဲဟလာဆံမတို့ချုံမကြီးတင်ထားပြီးသား with သုံးပါးလဲတာဟလာအရင်ဘဝကလုတ်ခဲ့တဲ့အရင်ဘဝတုန်းကဟလာကိလေသာ with ကိလေသာတွေရှိတယ်ကိလေသာရှိတော့ကာမ with တွေလုတ်တယ်ကာမ with တော့လုတ်တော့ဝိပါက withဆိုတဲ့အကျိုးတရားကိုရတယ်ဒီအကျိုးတရားရတဲ့ခါမှာကိုကဒီမှာလူလာဖြစ်နေတယ်ပေါ့နော်ဝိပါကအကျိုးတရားကိုရနေတာအကျိုးတရားကြီးရတယ်ဆိုတော့ဒီအရင်ဘဝကလုတ်ခဲ့တဲ့ကိလေသာလို့ပြောလိုက်တော့လေလာပြီးတော့မှန်ညာရောဟာလာရုပ်နဲ့နံနဲ့ရတော့အပြန်လမ်းမှီပြီးတော့မှဖြစ်လာတာလို့အဲ့လိုပဲဖြစ်ဖြစ်ပါတယ်ဒါတော့အေကအကြဆုံးပေါ့နော်တော့ဇောက်ကျော်တို့ဆံမတို့ချုံမတို့လည်းကြည့်ပြပါနည်းဖြည့်ဆွတ်ပြစီဆရာကျေးဇူးအများကြီးတင်ပါတယ်ကဲသမီးရေရုံးနေနံဘာကြောင့်ဆက်ဆက်နေလဲဆိုကံကြောင့်ပါပဲလို့နော်သမီးမှာအတိတ်ကံရှိတယ်ရုပ်ဆိုတာကကံစိတ်ဥဒ္ဓအဟာရဆိုတဲ့အကြောင်း၄ပါးကြောင့်ရုပ်ဆိုတာဖြစ်လာတာကံပါတယ်စိတ်ပါတယ်ဥဒ္ဓပါတယ်အဟာရကြောင့်ရုပ်ဆိုတာဖြစ်လာတယ်နောက်စိတ်ဆိုတာကတော့အတိတ်ကကံရယ်အာယုန်နဲ့ဓာရတိုက်လို့ရယ်ဖြစ်လာတာစိတ်ကနော်အဲ့ဒါကြောင့်ကံနှစ်ခုစလုံးစိတ်ကောရုပ်ကောမှာကံဆိုတာလေးတွေပါတယ်သူတို့ဖြစ်ရတဲ့အကြောင်းကံဆိုတာပါတယ်အတိတ်ကကံကြောင့်မလို့သမီးရုပ်တွေဖြစ်လာတယ်အတိတ်ကကံကြောင့်မလို့သမီးမှာဒီမြင်တဲ့စိတ်တွေဆိုတာအတိတ်ကကံကြောင့်မလို့ဖြစ်လာဒါကြောင့်မလို့ရုပ်ကောနံကောဟာအတိတ်ကံကြောင့်ဆက်ဆက်ပြီးတော့ဖြစ်လာတယ်ဆရာပြောသလိုပဲဝိညာဉ်ဆိုတာလေးကလလရေကြီးလေးတွေ့လိုက်တာနဲ့ဝိညာဉ်ဆိုတဲ့စိတ်ကတစ်ခါတည်းတွဲပြီးတော့ဖြစ်သွားတာနော်ဝိညာဉ်တွေ့လိုက်ပြီဆိုတာနဲ့တပည့်နေတယ်ဝိညာဉ်ဆိုတာနံကလလရည်ကြီးလေးကရုပ်နဲ့နံတစ်ခါတည်းတွဲဖြစ်တယ်အဲ့ဒီမှာဝိညာဉ်ဖြစ်ပြီဆိုတာနဲ့နောက်ကတဏှာတွေရောဝေဒနာတွေရောနော်စေတနာတွေရောဆိုတာတွေကတစ်ခါတည်းနံတရားတွေကတွဲပြီးတော့တစ်ခါတည်းပါလာတယ်ပေါ့နော်တရားပဋိတန်တွေ right ထဲမှာကလေးကအကုန်လုံးတွဲပြီးတော့ပါလာတာ
กิเลสตาเลยตะคาเร่ตัวไปรอปาลาระอธิกาโรอะเต็มมาลุกเท่เรอวิสาสราเรติงคาระสรกันเตยาเรจังหลูยุคเนนันอเมเรဆက်ဆက်ပြီးတော့ဖြစ်နေတာပါလို့ပြောပြဆရာစီเนาะနားလဲလားမသိဘူးเนาะနားလဲပါတယ်ရှင်ဆရာမကျေးဇူးတင်ပါကျေးဇူးပါအောက်နာရီတော့ထိုးပါပြီเนาะဟိုဟာလေးကျွန်တော်နည်းနည်းလေးဖြည့်ဆက်ဆွေးနွေးပြပါမယ်ဒီယုတ်နဲ့နံကခုနဆရာမမတ်ချို့ပြောလို့ပါပဲเนาะအတိတ်ကံကဘယ်လို effect ဖြစ်လဲဆိုဥပမာကိုယ့်ရဲ့ဒီဘဝမှာကွာเนาะဒီလူလာဖြစ်တဲ့ခါမှာကို့မှာယုတ်ဒီနံနေပါတယ်ဒါပေမဲ့အတိတ်ကံကချို့ရင်းရဲ့လို့ဥပမာကို့မှာမျက်လုံးတော့ပါတယ်မျက်စီအကြည့်ရမှာပါလေမျက်စီမမြင်မွေးရပါကန်းတာတွေရှိတယ်တချို့လည်းမွေးရပါနားပင်းတာတွေရှိတယ်အဲ့ဒါကြတော့ဘာဆိုရင်ရုပ်ရှိတယ်ဒါပေမဲ့သူ့မှာမြင်စိတ်ဆိုတဲ့ဟိုစကုဝိညာဉ်မဖြစ်နိုင်မရှိနိုင်နော်အခုနပြောတော့ရုပ်နံတွေကကံနဲ့ဝိပါကဝတ်တွေဖြစ်တဲ့အတွက်ကိုယ့်ရဲ့အတိတ်ကံရဲ့အကျိုးပေးတွေကနော်ဒီဘဝမှာတွဲဖြစ်ရတာပါအခုသမီးဂျန်ဂျန်သာသာနဲ့ဒီတရားတွေနားနိုင်ဆိုတာဒါသမီးအတိတ်ကံကောင်းလို့ပါတချို့ဆိုရင်သမီးလိုတရားနားနိုင်တဲ့ခွင့်ရမရကြအောင်ဒါသူ့ရဲ့အတိတ်ကမပြည့်စုံလို့ပေါ့နော်အဲ့လိုလေးနားလည်ရပါပြီကဲကျွန်တော်တို့အချိန်လည်းပြည့်ပြီဖြစ်တဲ့အတွက်ကျွန်တော်ဒီနေ့ခန္ဓာလေးကိုပိတ်သိမ်းပါမယ်မပိတ်ခင်ကျေးဇူးတင်စကားပြောပြရစီယနေ့နော် PNG level 3ရဲ့ lesson 2ဖြစ်တဲ့ဆင်းရဲချမ်းသာဝေဒနာကိုဥဆောင်ဆွေးနွေးပြရတော့ဆရာကြီးဒေါက်တာဦးစိုးလင်းနဲ့တကွာပါဝင်ဆွေးနွေးကြတဲ့သင်္นานသူသင်္นานသား9ဦးနဲ့တကွာမိကုံများမိပြီးတော့ပြန်လည်ဖြေကြပေးတဲ့နန္ဒာရောဆရာဆရာမများရောနောက်တစ်ခါဒီ Zoom ဓမ္မဆွေးနွေးပွဲအောင်မြင်ချောမောဖြစ်အောင်ဆောင်ရွက်ပေးတဲ့ Zoom host တင်ရောအားလုံးကိုကျေးဇူးတင်ကြောင်းပြောကြားလိုပါတယ်ဒီနေ့ခန္ဓာကိုဗုဒ္ဓသာရဏံစိရံတိတ်တစု၃ချက်ရွတ်ဆို၍ခန္ဓာကိုရန်နာကြပါစို့ဗုဒ္ဓသာရဏံစိရံတိတ်တစုဗုဒ္ဓသာရဏံစိရံတိတ်တစုဗုဒ္ဓသာရဏံစိရံတိတ်တစုအာတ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 ုအားလုံးကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဆင်ရောကိုဆွေးနွေးပေးတဲ့ဆရာဆရာမများအားလုံးကျေးဇူးတင်ပါတယ်အလေးကူမျိုးညာဦးဖဲမြအားလုံးဆရာဆရာမအားလုံးနဲ့မမေးစီအားလုံးကျေးဇူးပါခင်ဗျာပါတယ်ဟုတ်ပါမြေမြေအားလုံးကျေးဇူးပါခင်ဗျာဆရာအားလုံးကျေးဇူးတင်ပါတယ်ကျေးဇူးပါခင်ဗျာနေဖုန်းနိုင်ပဲဟိုမမဆန်တို့ရဲ့ဒကမထန်းလေးတက်ကြအောင်နော်9:30မှာစီစီရဟုလားတရားဟုလားအဲ့မှာအကျိနဲ့လေးပြောကြပါစောင့်မျှော်နာယူပါမယ်ရှင်စောင့်မျှော်နာယူပါမယ်ကြိုးစားပါပါတက်ကြမယ်200တော့တက်ကြကြိုးစားပါပါမယ်ကဲတက်ပါမယ်